Yeah.
ကလျာဏမိတ်ရအတင်းကြီးဤ
ခြေခြေသုံးစင်စရာဓမ္မတပိဝေနာဓမ္မဒါနလို့ရှိရှိမေတ္တာညွတ်နေလို့ဆိုင်ဆိုင်ကလျာဏမိတ်တဲ့အသင်းသင်းသင်္သာများများတဝါတရားချစ်ခြင်းသူတော်စင်အပေါင်းတို့ကပေးပြီးစုပေါင်းခြင်းပါပြုလုပ်ပါသည်ဤဓမ္မတပိဝေနာဟောကြားတော်လူသားနှင့်စကားအမြင်ရရတရားတော်ဖြစ်တဲ့တရားတော်ကဲတခေါက်တော့ပြောကြည့်ကြည့်ပါလေ။အဲ့ဒီတရားတော်ကိုယနေ့ညကျွားရောက်ရောက်ကြားကြတယ်။အာလောကတော်စင်ပရိသတ်ဘောင်းတော်တော်လုံးတာဟောပြောပြပြတာအင်ကြားပြပြဖြစ်ပါလေ။ဒါကြောင့်တရားတော်ကိုဟောကြားပြီးယရတာမြတ်မြတ်ပါတော်ရှင်းပြကြကြ။လင်္ကာလေးများဆုံးပြီးလေးပါဒုတ်တော်စင်များများသုံးတော်စင်ဆိုင်ကြပြီးဆိုကြကြ။ဘုရားဘုရားစေမာတိယောတိယံယောလသောရှိဘုရားဤတရားဘုရားဘုရားစေမာတိယောတိသင်ကြားမှုဆက်ဆက်ကြပါစို့တရားတော်ရဲ့အမြင့်ကြီးကိုသိသိကြရပါလေလူသားလေးနဲ့ဆရာအဲ့ဒီတရားတော်ကိုသိတော့ပါမှာတို့သူတော်စင်တို့ကဘယ်နှချက်တော့ပြောပြပြတာသင်ကြားမှုလေဆိုဆိုစုပေါင်း6ချက်တဲ့နေနေဘယ်နှချက်အဲ့ဒါရတယ်ပါလေလေရနံပါတ်1စကားကောင်းဤငါဒီပါနောက်နံပါတ်ဘက်ကမပြောတဲ့စကားမာမျိုးပါတယ်နောက်နံပါတ်ဘက်ကပြောတဲ့စကားမာမျိုးပါတယ်နောက်နံပါတ်၄စကား6မျိုးပါတယ်
Nong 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 sabani yo ko i i chu ma ba pare pare Nong nong na cha cha sabani yo ko i i chu ma ba pare pare Alo alo ye pai na cha cha Ari cha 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 ye ni ni ya ba ja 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 Alo alo do ro se pari pari da ba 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 ba
တ်သားကလည်းဉာဏ်ဉာဏ်ချာပြန်လည်တုတ်ပြန်ပြန်ရပြုလို့ရှိလားရှိအဲအဲ့ဒါကြောင့်စကားပြောကြတဲ့ဓမ္မတို့သူတော်စေတရားများလည်းစကားစင်စင်ဆာဆာလည်းလည်းပြောပြောဒီလိုပြောလိုက်ဘာဘာဖြစ်မှန်းလဲတပတ်သားတော်ဖြစ်ဖြစ်နေအဖက်ဖက်ကလည်းစဉ်းစားစကားလေးတွေပြောစရာတပ်ဖို့လိုလားလို့လည်းအေးဒုသူတော်စေတရားများပြောလိုက်တဲ့စကားလေးတွေကြောင့်ဒုက္ခရောက်ကြတဲ့ဇလနံဘုရားရှိခိုးမြတ်ဖို့ထားတဲ့အရာတွေကိုများစွာရှိတဲ့ကအများကြီးကြတဲ့ဒုသူတော်စေတရားဇလနံတော်ရှိရှိအဲ့ဒါကဆက်စပ်ပါလာအထင်းရင်ကိုထင်ထင်ပြောကြည့်ကြည့်ပါအဲဆက်စပ်ပါလာတိယယုတ်သူသာသနာ့ဘာဘုရားတရားရောင်းလို့ဘုရားရဲ့တရားတော်ကိုနာကြားရရတော့အဲဘုရားကြည်ညိုလို့သာသနာ့ဘာကိုရောက်ရောက်ရတယ်အဲ့ဒီရောက်ရောက်လာရင်ဘုရားအားထုတ်လိုက်ဘုရားအားထုတ်ရင်ယန္တနာပဲဖြစ်သွားတယ်မျက်စိပဲပဲပွဲသွားတော့ပြောကြည့်ကြည့်ယန္တနာပဲဖြစ်သွားတယ်မျက်စိပဲပဲပွဲသွားတော့အဲ့အဲ့ဒီနှစ်ပါးရှိခုနကစက္ကုပါလာဇူတယ်လေစက္ကုပါလာအဲ့ဒီစက္ကုပါလာတိမြတ်ဘုရားထုတ်ပတ်တိပြန်ပြန်လို့ကြည့်ရင်ဘာကြောင့်အဲ့ဒီယန္တာဖြစ်တော့တော့ပါရမီပါရတဲ့ပုဂ္ဂိုလ်မြင့်စွယ်သွားရတယ်ဘုရားရှိခိုးမြတ်မြတ်ယန္တာကဘာမှရှိချင်တယ်ဘုရားအဲ့ဒီယန္တာတိတ်ဘုရားကြောင့်ပြန်ပြန်ပြောလို့တိတ်ဘောဘောကူကစေးစီရာဖြစ်ခဲ့တာပါဖြစ်ခဲ့တာအဲစေးစီရာဖြစ်ခဲ့တဲ့ဒွါစီသက်သက်ပြီးစေးစီတယ်အဲစေးစီကြီးနဲ့သက်သက်ပြီးစေးစီသူရဲ့စိတ်ကလည်းတိတ်ပြီးတော့ဆွမ်းထက်ထက်တဲ့ကြောင့်အများရန်အကူမှုနဲ့ခံရရကြောကြာချင်းချင်းအောင်မြင်တဲ့စေးစီရာရောက်အဲရမြတ်တဲ့ပြည်လူရင်းနဲ့တဏှာရောက်ရောက်ပါကြမြတ်စွာဘုရားရှင်အမျိုးသမီးတယောက်ရောက်လာတာဘာနဲ့လဲတာမြတ်စွာဘုရားရှင်အမျိုးသမီးတယောက်ရောက်လာပြီအဲ့ဒီအမျိုးသမီးကမြတ်စွာကောင်းကောင်းမမြင်ရအဲ့ဒီအမျိုးသမီးလည်းမြေတော်ဆရာကပြောပြီးဖြစ်တာလေဘယ်လိုဖြစ်တာလဲဘယ်လိုပြောတော့သူ့ရဲ့မြတ်စွာမမြင်ရတဲ့အကြောင်းအဲအဲ့ဒါကိုပြောလိုက်တာကြတော့အဲဆရာကလည်းတွေ့တယ်ကဆရာကလည်းပြန်ပြီးတော့ပြင်ရင်လည်းအကြောင်းကြောင်းပြောပြောဆရာကစစ်ဆေးကြည့်လိုက်တယ်အေးစစ်ဆေးကြည့်လိုက်တာကမင်းရဲ့ရဲ့စစ်ဆေးပြန်ပြီးတော့မြင်နိုင်နိုင်အဲ့ဒါမျိုးတော့မြင်နိုင်နိုင်ချင်းပါတယ်ပြောပြောတော့အဲဒီလိုဆိုရင်ကုန်ပြရှိနေတယ်ပြောတော့သူ့မှာဝေကြီးတက်နေတာလားကိုမျိုးသမီးကဝေကြီးတော့တက်နေလို့ဒါပေမဲ့သူကပရိစ္ဆာတခုခံလိုက်လိုက်မြင်စရာပြန်ပြီးတော့ကောင်းအောင်ဦးပေးမယ်ဆက်เสียยจုံจုံมาเนี่ยเสียเรียกก็ปาลุมาลุเอเสียเรียกมาจนจำมาเนี่ยเอราเรียกไม่รู้สึกแล้วเกเดี๋ยวซื้อเนี่ยก็มีนินเดียวเลยไหนกริยูตีซีสุบิโลซิกซิกเนี่ยเอริซิกไลท์ไลท์มาจ้ะเนาะญัสสิยินลายายะเนี่ยมาจ้ะอมยุตมิกาเอญินลายายะมาเนี่ยเสียเสียจုံมาคันญินเนี่ยจ้ะသူပြောတဲ့စကားတတိဖြတ်ပြီးတော့ဆရာဒိညာကျင့်ခြင်းဘာလို့လဲကျင့်ခြင်းအဲဒိညာကိုကျင့်လိုက်တဲ့ဆရာများနဲ့ခါကြတော့ဆရာများမိတယ်ဉာဏ်စီလိုလေအဲ့ဒါမိတယ်တဲ့ခါကြတော့အဲဆရာရဲ့စင်တိတ်ပြီးတော့စင်မပြင်းနေတယ်လေဆရာရဲ့စင်ဆက်လိုက်အဲကြာလာဆူကြာလာဆူလေးလေအဲ့ဒါလည်းပြောလို့ရကြတော့ဆရာယာဒါနာပါတိတော်လိမ့်လိမ့်တာပဲညာညာတာပဲသူပေးထားတဲ့ဒိဋ္ဌိစကားကဖောက်ဖြစ်တာပဲဆိုပြီးတော့အဲဆရာယာကနေပြီးတော့နော်ဒေါသဖောက်တိပြီးတော့ကဲဒီလိုဆိုရင်ကောင်းပြီအဲနောက်တော့ကြည့်တဲ့ကောင်းကောင်းစီပြီးတော့အဲဖတ်ပြီးတာပေါ့အဲ့ဒါကပြောပြောပြီးနောက်တော့ပြန်ပြီးတော့ခေါ်တဲ့စီးကြတဲ့သူတော်စီယာရင်စီတတ်တဲ့စိတ်စိတ်ပုံတွေပါစိတ်ဖြစ်ပါလေကံစီတတ်တဲ့စီးအပေါ်ပြီးတော့အဲ့ဒီသမီးရဲ့ရဲ့စိတ်ကိုစိတ်ခတ်ချလိုက်အဲ့ဒီစိတ်ခတ်ချလိုက်တဲ့အတွက်ကြောင့်ရ
စကားပါဒီမိပါကစဖြစ်တဲ့အတွက်ကြောင့်ဒုသူတော်စင်ဗျာပြစ်စုတ်စုတ်ပါပါကိုလည်းပဲဘာပြောပြလာရောက်ရောက်အဲ့ဒါမျိုးလေလိုက်လိုက်လာတာဒီပေါက်ချက်လိုက်လိုက်တဲ့အတွက်ကြောင့်ပြစ်စုတ်ပါပါအဲ့ဒီအမျိုးသမီးဘာဖြစ်ပါလဲမျက်စိပွေပွေအဲ့ဒါကြီးကြီးကြီးတော့ဒုသူတော်စင်စီလေစကားပြောတဲ့အဲရောက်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 တတိတန်ကြရတဲ့အခါကြတော့ကိုမလုံနိုင်နိုင်နေရာတွေတတိမပေးဘူးဒုသလားလားလို့အဲ့ဖက်အေးကိုကတော့တာနာတော့ပြလိုက်လိုက်ဖြစ်ဖြစ်တဖက်သားကလည်းအဲ့ဒီတတိကိုညော်လို့ကြောင်းတာတာဟာဒီလိုလုံလိုက်ရရင်ဒါတော့အလို့စီကရမှာပဲဆိုတဲ့ညော်လေးပြက်တဲ့ရုပ်တော်ထားတဲ့ကိုမျိုးဆိုဆိုကိုညော်လို့နဲ့ချစ်ပါတာလို့စီကိုပေါ်မှာညူကြီးတွေထားပြပြီးအစားချီတာမျိုးရိုက်တာတတ်တာမျိုးတတ်တာဖြတ်ဖြတ်မျိုးမျိုးတွေဖြစ်နေတာအဲအဲ့ဒါကြောင့်ဘုသူတော်စီဘုရားလောကထဲမှာပြကြတဲ့ခိုင်ခိုင်စကားပြောတဲ့ဟာဂရိစီပါပြကြတဲ့ဟာစင်စင်ချင်းချင်းနဲ့နေဖို့ဘုသူလားလားလားလို့လေအဲဘက်ကလည်းကြီးလိုက်လိုက်ဥလုံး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 စားနေတဲ့ပုဂ္ဂိုလ်ကိုဒီမျိုးအကြောင်းကြောင့်အဲ့ဒီစိတ်ကြီးတဲ့ပုံလေးပဲဒီပုံကမျက်စိဝင်အောင်လုပ်လိုက်တဲ့အတွက်ကြောင့်သူစီပွားရေးအထူးကတာအဲသူစီပွားရေးအထူးကတာဩဒီလိုလူကြုံမှာကံကံစီဖို့ပြီးတော့ခတ်လိုက်ရတယ်နမေသာတာမြောင်းတော့ဆိုအဲ့ဒီစိတ်စိတ်ရရနေတာအဲမရပြတော့အဲ့ဒါကြောင့်ကိုဒီဦးကြီးကိုကြောင်းကြောင်းတော့စီပွားရေးအဲပြတ်သွားတာလည်းပဲဖြစ်ရတယ်ဘာပြောရောကြည်ပြောင်းပြောင်းဘုရားလာလာလို့လေအဲအဲ့ဒါကိုပြုလို့ဆင်းပြာအတိတ်တွေကလေယူပြီးတော့ဘဝဘဆောင်းနိုင်ရတယ်ဘိုင်းဘုရားပြောပြတာလေစကားတွေနဲ့ပြီးတော့စကားကားချက်ချက်ဘုသူတော်ဆင်းပြာမှတ်သားထားဖို့လို့လားလို့လေအေးလောကမှာနေရတာခိုက်ခိုက်စကားကပြောရင်ဖြစ်ဖြစ်ရောကြာကြာဖြစ်တော့ကိုပြောလိုက်တဲ့စကားကလားစကားကောင်းအင်္ဂါနဲ့ပြီးလို့လို့တယ်။ဘာအင်္ဂါနဲ့။အဲဗုဒ္ဓရဲ့စာပြပြစကားကောင်းအင်္ဂါဒီပါရှိတယ်။စကားကောင်းအင်္ဂါနှစ်ပါး။အဲဒီပါရှိရှိအဲ့ဒါဘာတွေလဲ။ညောညောနံပါတ်၄ကအပြစ်မရှိရင်ဘာတွေလဲ။အဲစကားပြောရင်ကိုပြောတဲ့စကားကဘာမရှိစရာလဲ။အပြစ်မရှိစရာဘူး။ဒီနေရာမှာအဖြစ်ရှိရှိရှိရတာစကားတတ်တဲ့ဘုရားပြောလိုက်လိုက်ရှိရှိကိုယ်လည်းလည်းထိခိုက်ခိုက်သူတစ်ပါးကလည်းထိခိုက်ခိုက်နှုတ်သားတော်ကဘုရားပြောပြီးထိခိုက်ခိုက်အဲ့ဒီစကားစားဆိုအဖြစ်ရှိသလားမရှိသလားရှိရှိအဲ့ဒီအဖြစ်ရှိတဲ့စကားကိုပြောလိုက်လိုက်ရင်တို့သူတော်စင်ဗျာကိုပြောတဲ့စကားပါပေါ့တင်းတင်းတော့အဲပြတ်တက်ပြတ်တက်ရှိလားရှိရှိအဲကိုယ်ဒီမှာထိခိုက်ခိုက်ရင်ဒုက္ခသောစင်ပြာမင်းရဲ့မယားရဲ့စကားကားတော့ပဲဖြစ်ဖြစ်မိဘနဲ့တသမီးစကားပြောတာဖြစ်ဖြစ်ဒုက္ခသောစင်ပြာပြောတဲ့စကားကဘာမရှိရဘူးအပြစ်မရှိရဘူးအပြစ်ရှိတယ်ကထိခိုက်ခိုက်မှုမရှိစေရအောင်အဲ့ဒီထိခိုက်မှုရှိရှိအဲ့ဒီပြောတဲ့စကားကကောင်းတဲ့စကားဖြစ်နိုင်တယ်လားမဖြစ်နိုင်တော့အဲ့ဒါကြောင့်နံပါတ်၄ဘာမရှိရဘူးအဲအပြစ်မရှိတဲ့စကားလေးတွေဖြစ်လို့တယ်နောက်နောက်ပဲမိတ်ခိုက်တာတရားနာနေတဲ့စကားပြောကြည့်ကြည့်ပါတရားနာနေတဲ့စကားကိုပြောလိုက်တဲ့စကားကလားဘာနဲ့နေရမလဲတရားနာနေရကိုယ့်ရဲ့စိတ်ဆန္ဒကဘုရားတည်တည်ပြောလိုက်တဲ့စကားကမျိုးမဖြစ်ဖြစ်ဘူးတခါတလေကျတော့ဘောဓနာနဲ့ပြောတာရှိရှိလားရှိရှိအဲ့ဒါကဘောဓနာနဲ့လိုက်တဲ့ကံမျိုးတခါတလေကျတော့ဉာဏ်ဉာဏ်စိတ်နဲ့ပြောလိုက်တဲ့ကံမျိုးတရားနာနေတော့ဒါပေမဲ့အနိုင်ရခြင်းရရပါတော့ဒါပေမဲ့ကောင်းတဲ့စကားဖြစ်နိုင်တာမဖြစ်နိုင်ဘူးအဲ့ဒါကြောင့်ကျွန်တော်ပြောတဲ့စကားကဘာနဲ့လဲပဲဖြစ်လို့လို့လေတရားနဲ့လည်းဖြစ်ဖို့လို့လေအဲ့ဒါကောင်းရင်ကောင်းတဲ့စကားရရင်ကဘယ်နှချက်ရလဲနှစ်ချက်ရနံပါတ်၄ဖြစ်ပါလေပဲအပြစ်မရှိရှိနံပါတ်၄ကတရားနဲ့လည်းစကားဖြစ်ခြင်းနောက်နောက်ကသွားကြကြချစ်ပွဲသောစကားဖြစ်ခြင်းပြောကြည့်ကြည့်ချစ်ပွဲသောစကားဖြစ်ခြင်းကိုပြောလိုက်တဲ့စကားလေးက
ဖြစ်ွယ်ဆိုစကားဖြစ်ဖြစ်လေးလေးလူသလားလားလူလားလူတွေအေးတို့တော်စင်မြတ်ဖြစ်ွယ်ဆိုစကားစကားကိုအိမ်မှာပဲဖြစ်ဖြစ်ပတ်ဝန်းကျင်နဲ့စကားပြောတာဖြစ်ဖြစ်ယဉ်ကျေးမှုအိမ်ပွေးဖို့လူသလားလားလူလားအဲလူဝတ်ဝတ်ကြည်ပြန်ရင်ယဉ်ကျေးကြည့်တော်ကြီးတော်လေးတန်တဲ့တော်လေးအဲခေါ်ရတာမျိုးတိုင်တိုင်ကိုဘွားတိုင်ဘွားတော်သူတော်စင်မြတ်ယဉ်တတ်တဲ့ဖို့လူသလားလားလူလားရပြမြို့ပဲနဲ့ပြောတဲ့စကားကြီးရရင်ဆိုင်ဆိုင်ချင်းဖြစ်ဖြစ်တယ်တို့သူတော်စင်ပြောတဲ့စကားစကားအင်းတွတ်သွားတာမနေနားထောင်ထောင်လို့ကောင်းရင်လားအဲနားထောင်လို့လည်းပဲအောင်ကောင်းယဉ်ကျေးတဲ့စကားကြောင့်ပဲဖြစ်ဖြစ်စကားအရာရာပြောရရင်လည်းစကားကောင်းကင်ကင်မကြီးရလားမကြီးဘူးအဲ့ဒါကြောင့်ကျွန်တော်ပြောတဲ့စကားကချစ်ပွဲပွဲစကားဖြစ်ရတယ်ပါတယ်လေချစ်ပွဲပွဲစကားဖြစ်ရတယ်ကဲပေါင်းရင်အနက်နဲ့ပါရရသုံးပါရရပြောကြည့်ကြည့်ပါလေအဲ့ပြည့်ပြည့်ရှိရှိတရားနဲ့ညီတဲ့စကားဖြစ်ချင်းချစ်ဖွယ်သောစကားဖြစ်ချင်းပေါင်းရင်အနက်ပါကဲနောက်တော့ကကြကြမှန်မှန်ကန်တဲ့စကားဖြစ်ချင်းပြောကြည့်ကြည့်ပါမှန်ကန်တဲ့စကားဖြစ်ချင်းကိုပြောလိုက်တဲ့စကားကအခြေခံမှာဖြစ်နေလို့လေမှန်ကန်လို့လို့လေအဲကိုရဲ့ရဲ့သားစားတွေမှာပြောတာပဲဖြစ်ဖြစ်တို့သူတို့စေတရားမျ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 ားပြောတာပဲဖြစ်ဖြစ်အဲမိဘတို့နဲ့သမီးပြောတာပဲဖြစ်ဖြစ်ပြောလိုက်တဲ့စကားကမိဘကကသမီးပြီးပြောရရင်ကိုပြောတဲ့စကားကအခြေခံပါဖြစ်ရမယ်မှန်ရမယ်အဲသသမီးကမိဘကပြောရရင်ကိုပြောတဲ့စကားကအခြေခံပါဖြစ်ရမယ်မှန်ရရင်အဲလောကထဲမှာပြောတဲ့လေကိုပြောတဲ့စကားကတိတိကျကျမှန်မှန်ကန်ကန်ဖြစ်ဖို့ကိုသလားလားလူတွေအဲအဲ့လိုဆိုမှန်ကန်ရရင်ဆိုတော့မှန်ကန်တဲ့စကားချစ်ချင်တော့စုပေါင်းရင်ကောင်းတဲ့စကားစာအင်္ဂါပါဠိရဲ့အဲ့ဒီစာလေးရက်နဲ့ပြည့်စုံရတယ်ပြောကြည့်ကြည့်ပါလေအပြစ်မရှိရှိတရားနဲ့နေတဲ့စကားချစ်ချင်ချစ်ပွေသောစကားချစ်ချင်မှန်ကန်တဲ့စကားချစ်ချင်အဲ့ဒါကြောင့်တို့တို့စီများပြောရောတရားပြောရကြတယ်ကာကအီလီလီညီအောင်စကားမျိုးမျိုးကိုသလားလားလားအဲအဲ့ဒါလေးတွေညီတယ်ဆိုရင်တို့တို့ဆင်ကြာအခုလည်းကောင်းနောက်နောက်တရာလည်းကောင်းကို့အတွက်လည်းအကျိုးများသူတော်ဘာတော်အကျိုးများကြားရတဲ့ကတ္တရာတက်ဆက်စီလိုသေးလားမလိုတော့အဲအဲ့ဒါကြောင့်စကားကိုဖတ်သွားရောရောတော့ဘယ်နဲ့စဉ်းစားစားစားတို့တို့ဆင်ညာချင်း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 နဲ့စကားမျိုးမျိုးလိုသလားလားလားအဲ့ဒါကတို့သူတို့စေညာညာကကသာကောင်းကောင်းရဲ့အင်္ဂါကပြောကြည့်ကြည့်ပါစကားကောင်းရဲ့အင်္ဂါခုနကနှစ်ချက်ချက်တယ်ဒီချင်းချင်းအဲစကားပြောတဲ့အခါဘာဖြစ်ရမလဲအပြစ်မရှိဘူးတရားရမယ်ရချစ်ပွေတဲ့စကားဖြစ်ရမှန်ကန်တဲ့စကားဖြစ်ရအဲ့ဒီစကားများလေးတွေသူရောမျိုးရောပြောပြောဆိုဆိုတို့သူတို့စေညာလောကကအလားလို့စင်တယ်ဖြစ်ဖြစ်လားဖြစ်လေကဲနောက်နောက်တူပါကြတော့စကားပြောကြရတဲ့နေရာတို့သူတော်စင်များကိုပြောတဲ့စကားပတ်ဝန်းကျင်ချင်းကိုက်ကိုက်နေတယ်လို့တွေပြောကြည့်ကြည့်ပတ်ဝန်းကျင်ချင်းကိုက်ကိုက်နေလို့တွေအဲပတ်ဝန်းကျင်ချင်းကိုက်ကိုက်နေလို့ကိုပြောလိုက်တဲ့စကားကပတ်ဝန်းကျင်ချင်းကိုက်ကိုက်နေရှိချင်းကိုပြောလိုက်တဲ့ပြည့်ကိုကိုက်ကိုက်နေရှိရှိအဲ့ဒီစကားတွေကောင်းတဲ့စကားဖြစ်ဖြစ်ပဲမပြောသင့်တဲ့စကားလားပါတယ်မပြောသင့်တဲ့စကားလားဓာမျိုးတွေလည်းမရှိပါဘူးတို့သူတို့စင်များများစကားကြီးတွေပြောရောယောဂဝတ်နေတဲ့ခိုက်ခိုက်ခံနော်မပြောသင့်တဲ့စကားလားအတ္တတတ္တတ္တဒုက္ခတာမြန်မာလူပြောလို့ရှိရှိနော်တရာတရားရရှိတဲ့ပုဂ္ဂိုလ်တို့ကတရာတရားနဲ့ဆက်သက်စကားပြောပြောတဲ့စကားပြောကြည့်ကြည့်ပါတရားတရားရှိတဲ့ပုဂ္ဂိုလ်တွေတရားတရားဆက်ဆက်စကားမပြောပြောတဲ့စကားပါပဲတို့သူတော်စင်များတရားတရားဆိုအောင်မအောင်ဆိုတာကကောင်းတာကဒါပေမဲ့အဲ့ဒီတရားတရားဆိုတာကဘယ်ကြောင့်ကြတဲ့အတ္တတရားလဲပြောရင်ယုံကြည်ခြင်းနဲ့အတ္တတရားဆိုတော့ကံကံရတဲ့ယုံကြည်ယုံကြည်ခြင်းမျိုးနဲ့အတ္တတရားမျိုးဘုရားတရားကရဏမြတ်သုံးပါးနဲ့အတ္တတရားမျိုးရှိဖို့
သူတော်စင်ကတရားတရားအကြောင်းကြောင်းပြောမယ်ဆိုအခြေခံတရားတရားရှိနေတဲ့ပုဂ္ဂိုလ်မျိုးဖရာတရားတရားလုံးလုံးတဲ့ပုဂ္ဂိုလ်မျိုးကံကံရဲ့အကျိုးကိုယုံကြည်မှုရှိတဲ့ပုဂ္ဂိုလ်မျိုးစီဘွားပြပြောလို့တရားတော်များတို့ရေအဲ့ဒါမျိုးဖြစ်တဲ့နဲ့တို့သူတော်စင်တို့ကဒီတရားတရားအကြောင်းကြောင်းနဲ့တည်းတော်ဘယ်ဖရာတရားလုံးလုံးတဲ့ပုဂ္ဂိုလ်မျိုးတရားတရားတည်းကံကံရဲ့ကျုပ်ကျုပ်ရဲ့ရွေးချင်ချင်ရှိရှိခက်ချမ်းချမ်းခက်ရရရဘဝဝနေချမ်းချမ်းတဲ့ပုဂ္ဂိုလ်ဘာသာရေးရေးမှမဟုတ်တဲ့ပုဂ္ဂိုလ်နဲ့တွားပြီးပြောရည်တို့သူတော်စင်စင်ပြောလိုက်တဲ့စကားကရှေးခံတော့အဲ့ဒီဘုရားကိုဒေါသတွေမကောင်းတာတွေပြန်ပြန်ပြီးတုံ့ပြန်ကြောင်းကြောင်းရှိပါလားရှိအဲ့ဒါကြောင့်ဗာတရားများရှိတဲ့ပုဂ္ဂိုလ်တွေတရားတရားတရာတရားရရှိတဲ့ပုဂ္ဂိုလ်တွေတရာတရားနဲ့ဆက်တဲ့စကားကမပြောပြောတဲ့စကားလားအဲ့ဒါကြောင့်ဘုရားကြောင့်ဘုရားကြောင့်လူတွေကြည်ကျုံဘုရားကလည်းလာလို့လေအေးတမာကောင်မကြည်ကျုံတဲ့ပုဂ္ဂိုလ်တမာကြောင့်ကြောက်ရွံ့ပြီးဒီကိစ္စမှာတရားစကားမရှိတဲ့ပုဂ္ဂိုလ်တရားကြောင့်ကြောက်ရွံ့ရဲ့အဲ့ဒီကိစ္စလက်ခံခံရကြောင်းကြောင်းတာမရှိဘူးအဲ့ဒီတိုင်းတိုင်းကိုလို့ဆိုရဘုရားကြောင့်ကြောက်ဘာသာနာမှာတို့လာရတာတောက်ခဲ့ဟဲ့ဘုရားရရရလာလို့မေတ္တာတာအဲ့ဒါကလည်းလက်ပတ်ပြီးတော့ဘုရားကြောင့်ကြောက်ရွံ့ရင်အဲ့ဒီပဲကွာကြိုက်ကြိုက်နေဘူးအဲ့ဒါကြောင့်ဘုလိုသူတော်စင်စင်စကားပြောလဲတဲ့ကြည်ညိုညိုဘုသလားလားမလားလို့လေအဲ့ဒါကြောင့်ဘုညိုးတဲ့စကားကအဲပေါက်ပေါက်ကျင့်ကျင့်ကြိုက်ကြိုက်ဆူဆူစင်စင်အဲဘုညိုးတဲ့စကားကကြောင်းကြောင်းပြီးနောက်ဆက်ဆက်ပြဿနာတွေညံ့ညံ့ညံ့တာတွေဖြစ်နေတာအဲ့ဖြစ်နေတယ်အဲ့အဲ့ဒါကြောင့်နံပါတ်၄ကတရားတရားရရှိတဲ့ပုဂ္ဂိုလ်တွေတရားတရားရဆက်တဲ့စကားဟာမပြောပြောတဲ့စကားဟာနောက်နောက်မှနေကြကြတော့ဒုတိယလာတာတိလာတာဒုက္ခတာမြန်မာလိုပြောရရင်တိလာရှိတဲ့ပုဂ္ဂိုလ်တွေတိလာဆက်တဲ့စကားဟာမပြောပြောတဲ့စကားပြောကြည့်ကြည့်ပါတိလာမရှိတဲ့ပုဂ္ဂိုလ်တွေတိလနဲ့ဆက်ဆက်စကားမပြောပြောတဲ့စကားတို့သူတို့စေပြာတိလကဆက်တဲ့စကားဆိုတကယ်တမ်းကောင်းကောင်းတာကောင်းတာလားအဲကောင်းတာတကယ်တမ်းပြောပြတဲ့စကားလားအဲလောကတော့ကရောက်ရောက်ရောက်အလုံးစုံတို့မြာကိုချင်းတိလကမြင်မကြည့်ဘူးလားမြင်ကြည့်တယ်အဲကိုချင်းတိလကမြင်ကြည့်တယ်တိလကတွေကလည်းမြို့မြို့ရှိရှိလူသားတွေနဲ့ဆိုဆိုဘဏ္ဍပါတိတွေလည်းငါးပါးတိလရှိသေးတယ်ပါတိလာရှိစီလာအဲစပါတိလာရှိစီဘေပါတိလာရှိစီဆေပါတိလာရှိစီယန္တော်မြတ်မြတ်တော်ရှိစီမြန်မြန်ဆက်ဆက်ခေါ်တဲ့သိက္ခာပုရိစီစီကိုရင်မာမာကိုရင်တိလာရှိစီလာရှိစီအဲအဲ့ဒါကလည်းဘုရားတော်စီမြန်မြန်လာလာတကယ်ကြီးကောင်းတကယ်ကြီးဆောင်ဆောင်သိသိနဲ့လူရည်လူဖြစ်တာကတူမှာမှာတကယ်ရှိစီနေတယ်ဒါပေမဲ့ကိုပြောလိုက်တဲ့ပုဂ္ဂိုလ်ကတိလနဲ့ပတ်သက်ပြီးတော့ပြောလိုက်လိုက်ကိုပြောခံရရတဲ့ပုံပါဘာတိလကစောင့်သိနေတဲ့ကိုဘုဘုဆူဆူတို့သူတို့စိတ်စိတ်ပြောလိုက်တဲ့စကားကသူ့အတွက်ကောင်းသောစကားဖြစ်နိုင်တယ်မဖြစ်နိုင်ဘူးသူ့ကိုယဉ်ဆတဲ့စကားကဖြစ်ပြီးတော့ဩဘာတိလဆက်သူကတိလရှိနေငါကတိလမရှိတဲ့ကိုလာပြီးချိုးတာပဲလာပြီးပြည့်ပြည့်စုံစုံဆရာဆရာလေးဒါမျိုးတွေဖြစ်ပြီးတို့သူတို့စိတ်ကတ္တနဲ့ဆရာဆရာရှိလားရှိရှိအဲအဲ့ဒါကြောင့်တီလနဲ့ပတ်သက်တဲ့စကားကပြောပြောဆိုမယ်ဆိုရင်လည်းဘလူတရားမှာပြောရမှာပြောရင်တီလစောင့်သိတဲ့ပုဂ္ဂိုလ်တွေစီမှာပြောရမှာပြောကြည့်ကြည့်တီလစောင့်သိတဲ့ပုဂ္ဂိုလ်တွေစီမှာပြောရမှာအဲဘာတီလမှမရှိတဲ့ပုဂ္ဂိုလ်တွေသွားပြောရင်အဲ့ဒီရောတာကိုခြေခံပြီးတော့ဒေါသတွေပြုတ်တုတ်ပြတ်စရာတွေရှိလားအဲဒေါသတွေလည်းပြည့်ပြည့်ရရှိစီအဲ့ဒါမျိုးဖြစ်ဖြစ်ပြောရတာကိုယ်လည်းပဲဒုက္ခရောက်ရတယ်ပဲဒုက္ခရောက်ရတယ်အဲ့ဒါမျိုးဖြစ်စီရရှိတဲ့အတွက်ကြောင့်ဒုသူတို့စီပြစကားပြောကြတဲ့အခါမှာကြည်ပြုံးဒုသလားလားလို့လေလေကဲအဲ့ဒါလို့ပေါင်းရနှမျိုးရနှမျိုးရနော်တရာတရားမရှိတဲ့ဘုဘတွေတရာတရားဆက်ဆက်စရာမပြောပြောတဲ့စကားတိ
ီမရှိတဲ့ဘုဘုတွေတီလနဲ့ဆက်ဆက်စကားမပြောတဲ့နေစကားကေပနမြေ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 ကေတောတယုံရကြကြအပတုတတတာဟုသစ္စာဒုက္ခတာမြန်မာလူမျိုးယိဘဝတုတတရေပါလေဘုဘုတွေဘဝတုတတနဲ့ဆက်တဲ့စကားဒီမပြောပြောတဲ့စကားပြောကြည့်ပါဘုသူတ္တရေပါလေဘုဘုတွေဘုသူတ္တဆက်တဲ့စကားဒီမပြောပြောတဲ့စကားအဲဘုပြောတဲ့ဘုကဘာဘုသူတ္တမရှိဘူးအဲသာလပဲမြတ်ဘုရားလည်းပဲမနာနာအဲနေခြင်းမလိုနေအဲ့ဒါမျိုးဖြစ်နေတဲ့ဘုလို့သူတော်စေစေပါဘုသူတ္တရကြောင်းကြောင်းဖြစ်တာလေသူကဘာကြီးပွားတာလဲလေကြီးပွားတာပဲချက်တဲ့နေနေအောင်ရရလာဘလို့နေတဲ့အဲ့ကြောင့်ပြောဘုရားတော်ကလို့ဖြစ်သွားတာလေလို့သူတော်စေစေပါစေရနာတာသူပြောပြောနေအဲ့ဒီအဲ့ဒီဘုရားကြိုးရှိနေတာမရှိနိုင်ဘူးဘာလို့လဲပြောကိုယ်တိုင်းကဘုသူတ္တစိတ်ဝင်စားဖို့ရှိရလားမရှိဘူးဘုသူတ္တမရှိတဲ့ဘုရားလို့သူတော်စေစေပါဘယ်ဘုသူတ္တပဲပြောပြောဘာသာရေးနဲ့ဆိုင်ဆိုင်ဘုသူတ္တတော်ပြီโยเนเนอะริปริปตะคัตถาโหเอ้เราสังวายะจองๆเลยนะครับมาปัญญาญาจองๆเลยนะครับบาลูเลยพุทธะสิกขาสาพุทธะด้วยจองๆพุทธะเนบาได้โหอาจารย์พุทธะได้จองๆตั้วเมียวอยู่สิอะริปริปโหละตะคัตถาจองๆนะไม่ศีลเอ้เอล่ะจองโหสกาทาโตตะโตตะลาละดูเลยเกป้องไล่ไปสิသူတို့စေပြဘဏ္ဍာညရရပါအဲသုံးမျိုးရရနံပါတ်၄ပါပါလေသရတရားမရှိတဲ့ဘုဘုတွေသရတရားနဲ့ဆက်တဲ့စကားကြီးမပြောသေးတဲ့စကားသီလမရှိတဲ့ဘုဘုတွေသီလနဲ့ဆက်တဲ့စကားကြီးမပြောသေးတဲ့စကားဘုသူတ္တနေပါတဲ့ဘုဘုတွေဘုသူတ္တနဲ့ဆက်တဲ့စကားကြီးမပြောပြောတဲ့စကားအဲ့ဒီစကားကပြောရင်ဉာဏ်စတာတူလာအဲဉာဏ်စတာတူပြီးတော့သူတို့စေပြောပြတတ်တာတက်လာတာရှိပြီရှိရှိကဲနောက်နောက်တော့ကြာတော့မစ္စရိယကစာရကဒုက္ခတာမြန်မာလူမျိုးရဲ့နှမျိုးတို့တို့လည်းပဲပုဂ္ဂိုလ်တွေပေးကံမှုနဲ့စက်သက်စကားကြီးမပြောပြောတဲ့စကားယောကြည်ယောကြည်ပါနှမျောယောလိုတယ်တဲ့တွေ့ပေကံမြတ်ဆက်တော်စကားကြီးမပြောပြောတဲ့စကားဒုသူတော်စင်များစကားကတော့မနေပိရာခဏနာတကယ်တကယ်ကောင်းမလားမလားကောင်းကောင်းအဲပေကံတာရတဲ့ကြောင့်ဒီဘဝဘဝကြီးလိုက်တဲ့ဒုသူတော်စင်များဘဝကြီးသွားနေလို့ရှိလားရှိရှိအဲတဘဝဘဝပေကံတာရတဲ့ဘဝစတာထွက်ပြီးတိတန်တန်နေကလေးကချမ်းသာတဲ့ပဋိသင်္ခာနေရတယ်အဲဘေဘွားလာရရင်လည်းချင်းချင်းသာသာနဲ့ဘေဘွားပြီးတော့ကလေးလေးဘဝဘဝနဲ့ချင်းချင်းသာသာနေရပညာပညာမှာလည်းချက်ချက်သာသာအဲပညာပညာမင်းကြီးပြကြကြစီးပွားလုပ်ဖြစ်ပါလေနောက်ကပါပမှုတွေညာကြစင်တပြေပြေချင်းချင်းသာသာနဲ့နေရတယ်လည်းမရှိဘူးလားရှိရှိအဲအဲ့ဒီကိုဘာအားကောင်းနေလဲအဲဒါနာမှာပါပမှုဒီကံဆုခြင်းပြပါလေကောင်းနေလေအဲ့ဒီပရိမေယဘဝဝတင်းတောင်းတောင်းဖြစ်နေကြတာဟုတ်တယ်ဟုတ်တယ်အဲအဲ့ဒါမျိုးဖြစ်နေတဲ့ဘဝကနေပြီးမပိပကတတဲ့ဘဝအစွန်ကျဲတဲ့ဘဝနှမျောညွတ်တဲ့ဘဝကိုသွားပြီးဒါနကြောင်ကြောင်စာကကြောင်ကြောင်ပိကံတဲ့ကြောင်ကြောင်သွားပြီးညိုညိုဒီပရိမေယကြိုက်ကြိုက်ပါမကြိုက်ကြိုက်ဘူးဒါပိကံကဟာလာလာဆရာလာငါ့ဘဝဒီမကတဲ့ဘဝဒါပြောနေလို့သူတို့စီညာပြတ္တနာဆရာရှိရှိလားအဲပြတ္တနာဆရာရှိသေးတယ်တို့သူတို့စီညာဗုဒ္ဓရရဖြစ်ပြက်ပြက်လေးအဲတခုရှိရှိတယ်နော်အဖြစ်ပြက်လေးတွေကအဲပုဂ္ဂိုလ်တရားရောတိတ်တိတ်လို့ချမ်းသာတယ်ဘွာဘာဖြစ်ဖြစ်တယ်အဲတိတ်ပြီးတော့ချမ်းသာတယ်ဘွာနော်အဲ့ဒီချမ်းသာချမ်းသာတယ်ဘွာရောတရားရောတရားပြတ္တနာကြကြအဲတို့သူတို့စီညာအဲ့ဒီပုဂ္ဂိုလ်တွေလူငယ်တယောက်ယောက်ဘုရားဆရာစီကသွားသွားပြီးတရားရားနာဘုရားဆရာစီသွားရပါတယ်အဲဘုရားဆရာမှာသွားပြီးတရားရားအဲ့ဒါဘုရားဘုရ
ော်လုပ်လိုက်တယ်ပြောရွေးလောကလူဘဝကနေကြရတဲ့ကိုယ်မတူညီမှုပေါ်ထွက်လိုက်တာပါတယ်လေမတူညီမှုကိုပေါ်ထွက်လိုက်လောကလူသားတွေသွားပြီးချင်းချင်းတချို့ကတော့စီးစိမ်ပုံစံတော့ရှိတယ်ချွေရံပရိသတ်ရှိရှိပြောကြည့်ပါစီးစိမ်ဥစ္စာတော့ရှိရှိချွေရံပရိသတ်ရှိရှိဓာမျိုးပြည့်တတ်တယ်လေဓာမျိုးပြည့်တယ်ရှိလားเออสิเสวุสสารก็ยินดีดาบิเป็ดมาช่วยยามยามแต่ถ้าตะนี้เนี่ยทุกปิสุจะช่วยจามได้ปกปู่မျိုးนี้เอ้าล่ะไม่ศีลปิสิสุสสารก็ศีลช่วยยามยามแต่ไม่ศีลนาวนัมเบอร์เนี่ยเปียวเนี่ยนัมเบอร์เนี่ยสุสสารจ้ะช่วยยามยามแต่ก็ศีลดาบิเป็ดสิเสวุสสารก็ศีลเยอะจริงช่วยยามยามแต่ก็ศีลစည်းစိမ်ဥစ္စာသာရှိရှိဘယ်နှမျိုးရရနှမျိုးရရနော်အဲတစ်ခွဲ့ကကြောစည်းစိမ်ဥစ္စာသာရှိတယ်ဝိညာဉ်ပြက်ကကရှိရှိတစ်ခွဲ့ကကဘာဖြစ်တာလဲဝိညာဉ်ပြက်ကကရှိရှိစည်းစိမ်ဥစ္စာသာရှိရှိနောက်နောက်ကသုစုကကြောဝိညာဉ်ပြင်းတတ်တဲ့စည်းစိမ်ဥစ္စာသာရှိတယ်ဝိညာဉ်ပြင်းတတ်တဲ့ရှိရှိရောကြည့်ရောကြည့်စည်းစိမ်ဥစ္စာသာရှိတယ်ဝိညာဉ်ပြင်းတတ်တဲ့ရှိရှိဓာမျိုးမျိုးကပ္ပပြေရပါလားအဲချမ်းချမ်းသာသာနဲ့လည်းနေရသာသမီရေရာသူ့ကိုပြုစုစောင့်ရှောက်ကြမဲ့ပုဂ္ဂိုလ်တွေအတိုင်းတိုင်းချမ်းချမ်းမြတ်တဲ့ဓာမျိုးနေကြရတာပြည့်ပြည့်စုံစုံပါလေပါလေတွေ့ရပါလားတွေ့ရအဲဖေရကအဲ့အကြောင်းကြောင့်ပေါ့ပြရတာသုံးမျိုးရအနှမျိုးနဲ့သုံးမျိုးအဲအဆုတခုကဘုသူတော်စင်ပြအဲပစ္စည်းဥစ္စာတော့ရှိရှိတွေ့ရမြတ်တဲ့ရှိရှိနောက်တော့ကြကြတော့ချွေရံပြည့်တတ်တော့ရှိရှိပစ္စည်းဥစ္စာသာရှိရှိနောက်တော့ဆိုတာပစ္စည်းဥစ္စာသာရှိရှိချွေရံပြည့်တတ်တဲ့ရှိရှိနောက်တော့ဆိုကြတော့ပစ္စည်းဥစ္စာသာအရှိရှိချွေရံပြည့်တတ်တဲ့အရှိရှိပြောကြည့်ကြည့်ပစ္စည်းဥစ္စာသာမရှိရှိချွေရံပြည့်တတ်တဲ့ရှိရှိအဲ့ဒီအကြောင်းအရာတွေဘုရားဟောပြပြတော့အဲ့ဒါကိုရှင်းရခြင်းကြောက်ကြောက်ဘုရားဘုရားဘုရားနော်ပစ္စည်းဥစ္စာတော့ရှိရှိချွေရံရံတတ်ရှိရှိဘုရားတန်ခါရမှာဘလို့လုပ်ထိုက်ထိုက်တယ်ရောရောပြီးတာကာလမှာကိုကိုယ်တိုင်းလုပ်လို့သူတော်ဘာဘာနှုတ်စော်ဆိုင်တိုင်းလုပ်ရှိလို့ကိုယ်တိုင်းလုပ်တယ်သူတော်ဘာဘာနှုတ်စော်ဆိုင်တိုင်းတိုင်းလုပ်မရှိတဲ့အတွက်ကြောင့်ကိုကိုယ်တိုင်းတိုင်းတော့တတ်တတ်တယ်ပြောကြတာဘာကချမ်းချမ်းတယ်ပစ္စည်းဥစ္စာသာပြောပါချမ်းသူတို့ဘာကိုလို့ဆိုတာတိုက်တိုက်တော့ပါဝင်ဝင်နာတိုက်တိုက်နာလာမလွတ်တဲ့တဲ့ကြောင့်ကြောင့်ပါနေနေပါချွေရံပြင်းတတ်ရတဲ့မှာရှိဖြစ်တာကဲနောက်နောက်ဆိုတာကြတော့ချွေရံရောညာညာဘာကရှိတာပစ္စည်းဥစ္စာကရှိရှိအဲ့ဒီအဲ့ဒီကိုမြုပ်ကြည့်တော့အဲသူတို့ဘာကိုလို့ဆိုတိုက်တိုက်တော့ကိုကိုယ်တိုင်းကဥဒတာလုပ်တာနော်သူတို့ဘာကိုပါလဲနှိုးစော်တာတွေလည်းလုပ်နောက်တော့ဆိုတာကြတော့စုံစုံပေါင်းပေါင်းနေစတော့အဲပစ္စည်းဥစ္စာသာရှိရှိချွေရံပြန်တဲ့ရှိရှိအဲ့ဒီအဲ့ဒီပုံမျိုးကြတော့ကိုယ်တိုင်းလည်းလူတိုင်းလည်းသူတော်ဘာကလည်းလူစိုးဆိုင်တိုင်းပြောကြည့်ကြည့်ကိုယ်တိုင်းလည်းပဲသူတော်ဘာကလည်းလူစိုးဆိုင်တိုင်းအဲ့ဒါကစုံစုံဖြစ်တဲ့အတွက်ကြောင့်ပစ္စည်းလည်းကျွဲဝချမ်းသာတာတော့ချွေရံပြန်တဲ့ရှိတယ်အဲနောက်တော့ဆိုတာကြတော့ပစ္စည်းလည်းရှိရှိသွေရံပြန်တဲ့ရှိရှိအဲ့ဒီအဲ့ဒီပုံကတော့လောကမှာနေတဲ့ခိုင်ခံကိုယ်တိုင်းလည်းမတူဘူးသူတော်ဘာပဲလေအဲနှုတ်စော်တိုက်တိုက်ကမရှိတဲ့အတွက်ကြောင့်အဲ့ဒါကအထီးကျန်တဲ့ဘဝဘဝကောင်းကောင်းပဲဘဝဘဝဓာမျိုးတွေဖြစ်ရတာဆိုပြီးတော့ဘုရားရှင်ကအဲ့ဒါတွေရှင်းပြတဲ့အခါအဲ့ဒီတရားကိုဒါပြပြနေတာလည်းတရားရောက်ပါဟာဒီလိုဆိုရင်တော့နှုတ်လုံးစုံတဲ့တရားရောက်ရမယ်ကိုယ်တိုင်းလည်းပဲသူနဲ့သူတော်ဘာဘာပဲတိုက်တိုက်တယ်ဆိုပြီးတော့အဲ့ဒါယူတယ်ပဲပတ်ပြီးတော့အလုခံခံကိုလုပ်လုပ်လိုက်လိုက်ပြီးဒုက္ခနဲ့အဲဘုရားရှင်ဆောင်းရတဲ့ဘုရားသံဃာတော်များများစက်မှာဖြစ်တဲ့အတွက်ကြောင့်ကို
စွမ်းနိုင်နိုင်ကြံကြံပါညာဆိုလိုက်ပြီးဒုက္ခနဲ့ဒုက္ခရိုင်းလိုက်ရဲ့ရမ်းမှုတွေအဲ့ဒါပဲပဲပဲဒုက္ခတော့ချမ်းသာတာလေဘုရားရောက်ရောက်ရင်ချင်းချင်းရောက်ရောက်ပါအင်းချင်းရောက်ရောက်ပဲချမ်းသာတယ်လေဘုရားရောက်ရောက်ရင်ချင်းချင်းရောက်ရောက်တဲ့အခါကျတော့လူငယ်တွေရောလူခန္ဓာချင်းတွေတက်တယ်မလူလူလည်းပဲကောင်းတဲ့အခါကျတော့သူ့အိမ်ကနေနေလေးလေးကြီးတွေလိုက်လိုက်တော့ဒီလက်လုံးကြောင့်ဆံဆံပေါ်လိုက်လိုက်တယ်တော့နော်လက်သုံးကြောင့်ဒီပါပါလိုက်ခါရတယ်ဆံဆံပေါ်လိုက်လိုက်ရည်ပါလာလာလေးလေးနော်သွားပြီးပြီလူရန်ရန်အဲ့ဒါနဲ့လူရန်ရန်နဲ့ကုလူရာကိုခုနတော့ကောင်းဆောင်ဆောင်တယ်ဟာဟာသူကတော့လက်သုံးကြောင့်ကြောင့်ပဲတာလေဆိုပြီးတော့တူတူလိုက်တဲ့ဆံဆံလေးတိတိတန်တန်တာနော်တိတိတန်တန်လေးခံလိုက်လိုက်ပဲဆိုဆိုလည်းပဲလက်ပတ်ချောင်းချောင်းသုံးကြောင်းနဲ့တူတူလိုက်လိုက်ပါလာခဲ့တဲ့တေလေးလေးအဲဒီတိုင်းနဲ့စစ်စစ်ပဲနေနေပဲဆက်ပြီးကြာကြာတော့ပေါ့လိုက်လိုက်အဲ့ဒါကပြတာကတိတန့်တန့်ထဲအဲ့ဒီတိတန့်ထဲတာကကြည့်ကြည့်သတိဖြစ်ဖြစ်တယ်ဟုတ်လားဒီပုဂ္ဂိုလ်ကငါနာလာကျန်တာလေးနဲ့မျိုးတိတန့်သာသာဆိုတာငါ့ဘာရှက်ပဲမှမလုပ်ရဲဆိုပြီးတော့နော်အဲ့ဒါအလူခံတယ်မနဲ့ဘူးလေနောက်နောက်ငါညာညာလို့တမန်ရောက်ရောက်ထဲထဲလိုက်နော်ပြန်သူတို့နောက်တိုက်တိုက်ပါးရီမျိုးပါးရီလေးလုံးလက်ဒီဒီစုံစမ်းနော်အေးသူပြောတာဒီငါညာညာဒီကောင်ဘုရားတို့ကတော့ငါအကြောင်းကြောင့်ကောင်းကောင်းပြောပြောဆက်ဆက်ဒီကောင်အသက်ပြည့်နေဆိုပြီးတော့အဲ့ဒါကလည်းနော်အဲ့ဒါတယောက်ယောက်ဒိုင်းဒိုင်းအဲ့ဒါထဲထဲနော်အဲ့ဒါကိုထဲထဲကြတော့ဘုရားဘာမှသိတယ်သူတွေတွေ့ပြောပြောဘာမှပြောပြောဆိုဆိုခဲ့ဒီလိုဆိုရင်တော့လူတဲ့တတ်တဲ့နေကြတယ်ငါ့ကဆက်ဆဲလေးနေတယ်လူတဲ့ဆိုပြီးတော့ဟာဟာနော်ချက်ချက်တဲ့နေရာမှာလည်းသွားပြီးပြီးလူတဲ့တတ်တဲ့နေရာမှာလည်းသွားပြီးပြီးဆိုကြည့်ခေါင်းဆောင်ဆောင်ဖြစ်တဲ့ပုံသိတ်လေးစားစားခေါင်းခေါင်းနဲ့ခုနကသူ့ရဲ့ဆန်ဆန်သူ့ရဲ့ပြဲလေးစီလေးလေးဟာတိတ္တတာသူလူတဲ့စီစီလေးအဲ့ဒီဘုရားရှိခိုးတော်မြတ်နေတယ်ကတမတော်လေးပုံလေးပဲနည်းနည်းစီလိုက်လိုက်အုံထဲထဲနည်းနော်နော်နည်းနည်းစီကိုလိုက်လိုက်တယ်ရောအဲဘုရားရှိခိုးတော်မြတ်ရောက်တာဆင်မယားဒါကကြီးတော်လို့ကြီးတယ်လေလူရန်နာဘောပါအလုံးလုံးဘောမြာကရတယ်လူရန်လိုက်လိုက်ဖြစ်ပါလေအများကောင်းကောင်းကဒါတော့လုံးချက်ဖြစ်ပါလေဒီဟာကတော့ဘုသူလိုက်တာကြတယ်ပြီးတော့အလုံးလုံးတို့တို့ရရစီနေတဲ့အထူးထူးတို့ရရစီနေတဲ့ကြောင့်ဒီစီလေးလေးကိုလိုက်လိုက်ထဲတာပါပြောလိုက်လိုက်ပါအဲ့ဒီပြောတယ်ခဏခဏတစ်ချိန်ကြီးနန်းလေးလေးဒါကိုခါကြကြတယ်အဲ့ဒီတိုင်းလေးကြီးကြီးတယ်မဟုတ်ရင်ဒီမှာထူးခြားလိုက်ပဲဆိုပြီးတော့အဲ့ဒီတိုင်းပါနော်အဲ့ဒါစောင့်ကြည့်ကြည့်ဘုလူကအဲ့ဒါမျိုးပြောတယ်သူထင်တာနဲ့တခြားစားဖြစ်ဖြစ်တယ်အဲဘုသူရရအလုံးလေးနဲ့ပါတော့ဘာလို့လဲပါမစိုးဆိုအဲ့ဒါကအိတန်တန်ပြီးသာသာပြီးလုပ်တာလျှောက်ထားတဲ့အာလုံးအလုံးလေးကြာအဲ့ဒီချိန်ချင်းကျွတ်တန်းဝင်သွားပြီးနောက်ပိုင်းပိုင်းမှာလူရတန်းလာလုပ်သွားတယ်အဲ့ဒါကြာအများကောင်းကောင်းဆောင်ရွက်ကြရတယ်ဘုရားတတိထားဖို့လာလာလာအေးတစ်ခါတည်းကျတော့ဘုရားအများကောင်းကောင်းဆောင်ရွက်ပြီးအဲ့ဒါပြောပြီးဦးလေးရောက်လာပြီးလူရတန်းလာပုံမကြတာအာနန္ဒေကြာကြာကြာထုတ်ပြီးတော့ဒီလိုလုပ်တာဒီလောက်ချမ်းသာတယ်ပုံစံမျိုးပြဆောင်ရတာဒီလိုလူရာလာပြောလိုက်လိုက်ကြက်တက်လက်စရာရှိပြားရှိရှိအဲအဲ့ဒါရောက်ရောက်အများကောင်းကောင်းလုပ်ကြတဲ့နေရာအတိထားစရာတွေရှိပြားအဲအတိထားစရာတွေအဲ့ဒါကြောင့်တို့သူတော်စင်ပြားအဲလောကကလောကလူကိုတန်းဖို့ကတော့နေနေပြားလူသားပဲဖြစ်ဖြစ်ဘုံကြီးရမယ်ဖြစ်ဖြစ်လို့ကိုယ်ကိုယ်သလားသလားတို့လေအဲခုဒီမှာကြာကြာတော့စကားပြောလိုက်လိုက်ဟာနှမျောညွန့်တို့လေဘုရားကဘွားပြီးပေးကန်းစီပြင်းကြောင်းကြောင်းဘွားပြောနေရတဲ့လက်စီရစီရှိလားရှိရှိအဲ့ဒါကြောင့်စကားပြောတာကကောင်းနေပြီအဲ့ဒီစကားဟာမပြောသင့်တဲ့စကားပဲအဲ့ဒါကြောင့်မစ္စရိယစာရကဒုက္ခတာနှမျောညွန့်တို့လေပိပန်းစွကြည့်ပြတဲ့ပတ္တစကားမပြောသေးတဲ့စကားကဲအဲ့လိုဆိုစုပေါင်းရင်တို့တို့တို့ရဲ့မြန်မြန်ပြောတဲ့စကားကဘယ်နှမျိုးရ
လေးမျိုးရအဲတရားတရားရရှိတဲ့ပုဂ္ဂိုလ်တို့တရားတရားရဆက်ဆက်စကားအဲ့ဒါပြောတယ်ရတယ်မပြောတယ်ရတယ်သီလမရှိတဲ့ပုဂ္ဂိုလ်တို့သီလနဲ့ဆက်ဆက်စကားပြောတယ်ရတယ်မပြောပြောတယ်ခင်တော့တော့ဘုဒ္ဓတာနေပါတဲ့ပုဂ္ဂိုလ်တို့ဘုဒ္ဓတာနဲ့ဆက်ဆက်စကားတွေသွားပြောပြောတယ်ရတယ်မပြောပြောတယ်ခင်တော့တော့ဘာနှမျိုးပြောလို့လေပုဂ္ဂိုလ်ကဒီကံစံချင်းပြည့်တဲ့ပုဂ္ဂိုလ်တွေကပြောတယ်ရတယ်မပြောပြောသည်အဲ့ဒါအဲ့ဒါပြောလို့ရှိရင်သောတာရတ္ထကယတနာတက်ဆက်ဆက်ရှိရှာရှိရှိအဲ့ဒါစပေါင်းပေါင်းနဲ့မျိုးရရခေတောင်းတမျိုးကတော့ဒုက္ခဉာဏ်ကပညာဉာဏ်ဒုက္ခတာပညာမရှိတဲ့ပုဂ္ဂိုလ်တို့ပြောကြည့်ပါဦးပညာမရှိတဲ့ပုဂ္ဂိုလ်တို့ပညာများဆက်ဆက်စကားသာပြောတယ်ရတဲ့စကားပြောကြည့်ပါဦးပညာမရှိတဲ့ပုဂ္ဂိုလ်တို့ပညာများဆက်ဆက်စကားသည်မပြောတဲ့စကားဒုသူတော်စင်ပြားများများရှိတဲ့ပုဂ္ဂိုလ်ပညာနဲ့ပတ်သက်တဲ့စိတ်စိတ်ကလာတဲ့ပုဂ္ဂိုလ်တွေပဲပညာကဘာလို့ရည်ကြည်ကြည်ပဲပညာကဘာလို့အဲပဲပညာကဘာလို့လဲပညာအကြောင်းအကြောင်းသူရှိဖြစ်သိပြောရောအဲ့ဒီပုဂ္ဂိုလ်ကဒါကြာကြာကတ်လာတာဒီတက်တက်နဲ့ဆက်ဆက်ရှိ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 ဒါငါ့ဝါဒပါပြီပညာပြားများလည်းဘာလို့ကပဲဆက်ဆက်ဒုသူတော်စင်ပြားဒေါသတွေကထွက်ထွက်လို့ပြတနာများဖြစ်ဖြစ်လာပြောကြရတယ်ဘိုင်ဘိုင်ကောင်းတဲ့စကားဖြစ်ဖြစ်ပဲကိုပြောတဲ့စကားကဘယ်ပတ်ဝန်းကျင်ချင်းပြောရတာလဲဆိုတာလေးတတိထာတို့သူတို့ဆရာပြောပြောတဲ့စကားလားမပြောပြောတဲ့စကားလားဒီစကားကပြောလိုက်နောက်ဆက်ဆက်ပါရင်ဖြစ်နိုင်တယ်ဆိုတာစဉ်းစားတာချင်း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 နဲ့စကားပြောပြောလို့သလားလားလို့ဟာမျိုးလေမျိုးလေအဲ့ဒါကောင်းပြီပြောပြောတဲ့စကားကလည်းမျိုးလေမျိုးလေငါမျိုးရှိတယ်ကဲနောက်နောက်လိုပါကြတော့အဲ့ဒီမပြောပြောတဲ့စကားတွေရှိတယ်လို့ပြောပြောတဲ့စကားလားရှိတယ်ပါတယ်ပြောပြောတဲ့စကားကပြောပြောတဲ့စကားကသူလည်းလည်းငါမျိုးရှိရှိဘယ်နှမျိုးမျိုးလဲငါမျိုးရှိရှိအဲ့ဒါကြတဲ့ဘာတွေပြောတဲ့တဲ့ကာမိနာတ္ထမိပြောတဲ့တဲ့အချိန်ရှိပြောရရင်ပြောကြည့်ကြည့်ပြောတဲ့တဲ့အချိန်ရှိပြောရရင်အဲ့တို့တို့လည်းပြောတဲ့စကားကပြောတဲ့အချိန်ဖြစ်ဖို့ဆိုသလားမလားလားအဲ့ပြောတဲ့အချိန်မှာပြောရတာဥပမာအဖြစ်ခဲ့ဥပ္ပစောင့်တော့ပြီးမျိုးစုစီစီပုံလေးနဲ့ပတ်သက်ပြီးတော့အဲ့ရှိဥပ္ပမာကလည်းဥပ္ပစောင့်ရတာဒီခေတ်ကကလည်းဥပ္ပစောင့်ရတာပြောလို့မရဘူးလားရရဒါပြောတဲ့အချိန်ချင်းပြောလို့ပြောကြရတယ်အဲ့ဒီလားတဲ့တရားစာလေးတို့လည်းဘုသူတော်စီများဒီလားစောင့်တဲ့အချိန်ချင်းဒီလားစကားတွေပြောလို့မရဘူးလားရရအဲ့တရားများတဲ့တဲ့စကားတွေပြောလို့ရပါရဲ့။ရရအဲ့ဒါအဲ့ဒါကာမိနာနာမခီပြောတဲ့တဲ့အချိန်ချင်းပြောတာပြောကြည့်ကြည့်ပြောတဲ့တဲ့အချိန်ချင်းပြောတာအဲ့ဒါကြတဲ့စကားကပြောတဲ့တဲ့အချိန်ပြောဖို့ဘုရားလာပါလားလို့လေလေခေနောက်နောက်တော့ကြာကြဘူတိနာဝတ်ခခီမှန်မှန်တော့စကားကပြောတာပြောကြည့်ကြည့်အဲမှန်ကန်တော့စကားကိုပြောတယ်သူပြောတဲ့စကားကဘုသူတော်ဆက်ဆက်ပြီးတော့သူတို့စင်များယတနာတနာစင်စင်တက်စီအကြောင်းကြောင်းရှိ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 အဲအဲ့ဒါကြောင့်ကျွန်တော်ပြောလိုက်တဲ့စကားဟာမှန်ကန်တဲ့စကားဖြစ်ဖို့လိုလားလိုလေအဲ့ဒါကြောင့်ပြောပြောတဲ့စကားဟာဘယ်နှမျိုးရနှမျိုးရပြောကြည့်ပါကြည့်ပါလေပြောပြောတဲ့အချိန်မှာပြောရရမှန်ကန်တဲ့စကားကပြောရရခေနောက်နောက်တစ်ခုတဏ္ဍာနဝါဟမီနုညံ့တိဝိဝိစကားကပြောရရပြောကြည့်ကြည့်နုညံ့တိတ်ဝိတဲ့စကားကပြောရမယ်ဒုသူတော်စိတ်စကားပြောတဲ့ကပြောလိုက်တဲ့စကားကနုညံ့ညံ့တိတ်တိတ်ဝိဝိဖြစ်ဖို့ဆိုသလားလားလို့လားလို့လေအဲအဲ့ဒါကိုပြောတဲ့ဆက်တဲ့လက်ဆိုမိသားစုစုပဲဖြစ်ဖြစ်လောကိုက်ပါပဲဖြစ်ဖြစ်အဲပဝဉ္ဇဉ်စကားပြောတာဖြစ်ဖြစ်ဥပိ္ပဆွေစကားပြောတာဖြစ်ဖြစ်ဒုသူတော်စိတ်ပြောလိုက်တဲ့စကားလေးကြောင့်လည်းချမ်းသာလည်းပဲချမ်းသာဒါမျိုးလေးတွေဖြစ်ရရှိရှာရှိရှိအဲအဲ့ဒါကြောင့်တန်တိနောက်ကပြီစကားပြောရောယွညွညံ့ညံ့တေတေဝိဝိပြောရမယ်ပြောကြည့်ကြည့်နုနုညံ့ညံ့တေတေဝိဝိပြောရောကဲအလုံးပေါင်းကဘယ်နှမျိုးရရသုံးမျိုးရပြောကြည့်ကြည့်ပါလေလေပြောတဲ့အချိန်မှာပြောရမယ်မှန်ကန်တဲ့စကားပြောရမယ်
ကောင်းတကကြရတထထဟိဟိနာဝခမိစကားပြောလို့ရှိအကျိုးရှိတဲ့စကားကပြောရမယ်ပါစကားအကျိုးရှိတဲ့စကားကတို့သူတို့စကားတွေနေကြတာကိုပြောလိုက်တဲ့စကားကအကျိုးရှိဖို့ဆိုသလားမလားအေးစကားတွေအများကြီးပြောတယ်သူ့အတွက်လည်းအကျိုးရှိဖို့တော့လည်းအကျိုးရှိချင်းကြီးသာကိုပြောမယ်ဆိုအဲ့ဒီစကားကတန်ဖိုးရှိရှိလားမရှိဘူးအဲ့ဒါကြောင့်ကိုပြောလိုက်လိုက်တာကသူ့ဘဝတော့ကြီးပွားရရကြောင်းပညာရမှာဆိုဆိုထောက်ထောက်ရရရကြောင်းတရားဆရာကဆိုဆိုပဲတရားမြတ်ရရရရကြောင်းဖြစ်ဖြစ်ဘုရားလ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 ို့လေလို့လေအဲအဲ့ဒါကြောင့်အထထဟိဟိဝခမိအကျိုးရှိရှိစကားကပြောရမယ်ကဲစေပေါင်းပေါင်းနဲ့မြေမြေရရအဲမြေမြေရရအေးနောက်ဆုံးတူမေတ္တာစိတ်စိတ်ဝတ်ခမိစကားပြောမေတ္တာစိတ်စိတ်ပြောရမယ်ပါစိတ်စိတ်အဲမေတ္တာစိတ်စိတ်ပြောရပါမေတ္တာစိတ်စိတ်ကောင်းကျိုးဖြစ်စေတဲ့စိတ်ပါစိတ်စိတ်ကောင်းကျိုးဖြစ်စေတဲ့စိတ်အဲစကားလေးပြောတဲ့နာမဘုသူတော်စေခြင်းဘုရားတော်ကောင်းကျိုးဖြစ်စေတဲ့မေတ္တာစံသာဟာဘုသူတော်လာလာလာလို့လေအဲ့ဒီမေတ္တာပြောရပါဘုပြောတဲ့စကားသူတို့စင်ကြံပေါ်ပေါက်နေစေသူလည်းပဲမကြကြကိုလည်းပဲကြကြအကြကြအဲအဲ့ဒါကြောင့်ပြောတဲ့နေစကားဘယ်နှမျိုးလဲလဲငါမျိုးရှိရှိပြောကြည့်ကြည့်ပြောတဲ့နေအချိန်မှာပြောရရမကန်ကန်စကားပြောရရနုနုညံ့ညံ့ပြန်လေဝဲဝဲပြောရရအကျိုးရှိတဲ့စကားကပြောရရအဲမေတ္တာစိတ်စိတ်ပြောရမယ်တို့သူတို့စင်ကြံပေါ်ပေါက်နေမျိုးအဲအဲ့ဒီစကားမျိုးတွေတရားများပြောကြောက်ကြောက်ဆိုပြီးတော့ဘုရားရဲ့စာပေတွေမှာလမ်းလမ်းညတ်တာတာရှိရှိတဲ့ကြောင့်ဒုသူတော်စင်များမှတ်သားပြီးလို့ဆိုဆိုဆိုရပါဗျာ။အေးအဲ့ဒါကြောင့်ဘာသာရေးဘာသာရေးရှိတာဒုသူတော်စင်များတရားရမှုကိုမိသားစုစင်ပြေရေလောကနဲ့စင်ပြေရေအလုံးလိုက်စင်ပြေရေအတွက်လည်းပဲထောက်ထောက်ပြုပြုဟာပြုပြုအဲအဲ့ဒါကြောင့်ရရရီနာပါပြီတဲ့ကျေသုံးလို့လို့လားလို့လေခေနောက်နောက်လာကြကြောတို့သူတော်စင်ပြန်စကားပြောကြတဲ့နေရာမှာဘုရားရဆက်ဆံပါစကားပြောလို့ဆိုနေတဲ့ပတ်သက်တဲ့နောက်တော့6ပါးပေါင်းထပ်ရှိသေးတယ်ဘဏ္ဍာပါအဲစကားပြောလို့ဘဏ္ဍာပြောလို့6ပါးရှိတယ်အဲ့ဒီ6ပါးတို့တို့သူတော်စင်ပြန်မှတ်သားထားဒါကြတော့ဘုရားရှိခိုးမြင့်မြင့်လေးပတ်ပတ်ပါနေပါတာဘုရားရှိခိုးတော်မြင့်မြင့်လေးပတ်ပတ်ဘုရားရှိခိုးတော်မြင့်မြင့်လေးကပြောတယ်ဒီ6မျိုးရှိတယ်နှစ်မျိုးနဲ့ပြောတယ်ဘယ်နှမျိုးမျိုးနဲ့အဲနှစ်မျိုးနဲ့ပြောတယ်အဲ့ဒါကြတာကြောင့်ဒီ6မျိုးနဲ့အဲမှတ်သားထားရတယ်ဘယ်လိုစကားမျိုးတွေရပါလဲဘယ်လိုစကားမျိုးတွေဘုရားမပြောဘူးဆိုတာမှတ်သားထားပြီးကိုယ်လည်းပဲဘုရားသားတော်သမီးတို့ရောရှိကြတဲ့အကြောင်းကြောင့်အဲဘုရားပြောလို့စကားလေးနဲ့တိုက်တိုက်ပြောလို့မရဘူး။ရရ။အဲအဲ့ဒီ6ချက်ကိုဗာလိလေးရောရောနံပါတ်1ကမမှန်တဲ့စကားပြောကြည့်ကြည့်။အဲမမှန်တဲ့စကားအကျိုးမရှိတဲ့စကားပြောကြည့်ကြည့်။အကျိုးမရှိတဲ့စကားဘယ်နှချက်ချက်မမှန်တဲ့စကားအကျိုးမရှိတဲ့စကားနောက်တော့သူတော်ဘာမကြိုက်တဲ့စကားပြောကြည့်ကြည့်သူတော်ဘာမကြိုက်တဲ့စကားဘယ်နှချက်ချက်3ချက်ပြောကြည့်ကြည့်ကြည့်ပါလေမမှန်တဲ့စကားအကျိုးမရှိတဲ့စကားသူတော်ဘာမကြိုက်တဲ့စကားအဲ့ဒီစကားကဘုရားမပြောဘူးတို့သူတော်စင်ပြားအကျောင်းကြောင်းရပါလေမမှန်မှန်အကျိုးကလည်းမရှိဘူးအပြောပြောရရတဲ့ဘုရားလည်းမကြရဘူးအဲ့ဒီစကားကမျိုးပြောသေးတယ်မပြောသေးဘူးတို့သူတော်စင်ပြမှန်မှန်မှမင်းနဲ့ညိုညိုနေအဲတို့သူတော်စင်တို့ညိုတာတော့ကြောင်းကြောင်းပြီနောက်ဆက်ဆဲပြဿနာတွေတက်တက်တာတက်နေနေနောက်တော့ကတ်ကတ်အကျိုးမရှိတာဖြစ်တဲ့အတွက်ကြောင့်ပြောလို့လည်းလကားကတို့သူတော်စင်ပြပြောသေးတယ်မပြောသေးဘူးနောက်အပြောပြောရတဲ့ဘုရားใจใจအဲ့ဒီစကားကြီးဘုရားဆရာဆရာပြောပြောအဲ့ဒါကြောင့်ဘုရားပြောတာပြီးတော့ဖြစ်ကြရတယ်တို့သူတို့စင်ကြရရဲ့စင်စင်ဒီစကားကြီးပြောသိပြောပြောသိခဲနောက်နောက်တော့ကြာကြော
မှန်နေရွက်ကြည့်ကြည့်မှန်နေအကျိုးမရှိဘူးပါတယ်လေအကျိုးမရှိဘူးဘယ်နှချက်နှစ်ချက်เนาะမှန်နေအကျိုးမရှိဘူးဟိုအမျိုးပြရရလေပါလေမကြကြအဲ့လိုဆိုသုံးချက်ရှိတယ်ဘယ်နှချက်ကောင်းတာပါလေတစ်ချက်ကောင်းတာဘယ်ရရလေပါမှန်နေစီသာသာကြောင်းကြောင်းရပါမှန်နေဒါပေမဲ့တို့တို့တော်စီရအကျိုးရှိလားမရှိဘူးအဲ့ဒါကိုပြောလိုက်တဲ့တော့တို့တို့လည်းအကျိုးမရှိဘူးကိုယ်တို့လည်းအကျိုးမရှိဘူးအဲပြောပြရတဲ့အဲ့ဒါကိုကြိုက်ကြတာမကြိုက်ဘူးအဲ့ဒါကသာဘုရားဆရာဆရာပြောပြောပြောမရှိဘူးအဲ့ဒါအဲ့ဒါကြောင့်မှန်နေအကျိုးမရှိဘူးပြောပြရတဲ့ဘာလဲအကြိုက်ကြတယ်ပြောရရအပြောကဲအဲ့ဒါဆိုစကားဗာနမျိုးရရနှစ်မျိုးရရနော်ပထမတနည်းမျိုးပါပဲမမှန်ဘူးအကျိုးမရှိဘူးရောပြရတဲ့ပုံပါလေအကြကြအဲ့ဒီသုံးမျိုးမှာတစ်ပစ်ဆိုင်ဟုတ်တော့ဟုတ်တာနောက်နံပါတ်1ကတော့ပါဠိပါလေမှန်နေအကျိုးမရှိဘူးအပြောပြရရတဲ့ပုံပါအကြကြအဲ့ဒီစကားကမရဘူးရောပြောဘူးအဲ့ဒါကြတော့ဘုသူတော်စီမရမှန်နိုင်နိုင်ကောင်းဘူးကဲနောက်နောက်ပဲသုံးပါချာချာမှန်တယ်အကျိုးရှိရဲ့ပြောခါရရတဲ့ကောင်ကြာကြာကြည့်ပြောကြည့်ကြည့်အကျိုးရှိရဲ့ပြောခါရရတဲ့ကောင်ကြာကြာကြည့်ကဲအဲ့ဒီမှာကြည့်လိုက်တဲ့ကောင်းတော့မှချက်ချက်ပါဘယ်ရရပါပါမှန်တယ်အကျိုးရှိရဲ့ပြောခါရရတဲ့ကောင်တော့အကြာကြာကြည့်အဲ့ဒီစကားကဘယ်ရရလဲတို့သူတော်စီဘုရားဘုရားကပြောတဲ့နေရာမှန်မှုနဲ့အကျိုးရှိဖို့ဒီကကကြည့်ပါနဲ့ပါကြည့်မှန်မှုနဲ့အကျိုးရှိဖို့အေးအပြောပါရတဲ့ကလေးကကြိုက်ကြပါကြိုက်ကြိုက်ကြဘုရားကကြည့်လို့လို့ကြည့်ရလားမရှိဘူးကြိုက်ကြိုက်ကြကြိုက်ကြိုက်မှန်မှန်ပြောတော့အကျိုးရှိဖို့ပြောပြောကြည့်ကြည့်ကြိုက်ကြိုက်ကြကြိုက်ကြိုက်မှန်မှန်ပြောတော့အကျိုးရှိဖို့ပြောပြောအဲ့ဒါကြောင့်သာသာပြီပြောတဲ့စကားကမှန်တယ်မှန်မှန်ကျိုးရှိရှိတယ်ကြိုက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 ်ပြောလို့လို့သလားမလားလို့လေအဲ့ဒီစကားကမျိုးမျိုးလားဘုရားဘုရားပဲအဲ့လိုစလို့စကားကမျိုးမျိုးရသုံးမျိုးရပြန်ပြောကြည့်ကြည့်မမှန်ဘူးအကျိုးမရှိဘူးရောခါရရတယ်ပါလေအကြကြကြီးမှန်တယ်အကျိုးမရှိဘူးအပြောပြောရရတယ်ပါလေအကြကြကြီးမှန်တယ်အကျိုးရှိရင်ပြောပြရရတယ်ကကြာကြာအဲ့ဒီသုံးမျိုးတွေကိုဘုရားပြောခဏခဏပြောပြောတခွန်းပဲပြောတယ်ဘုရားပြောပြောမှန်တယ်အကျိုးရှိရှင်အပြောခံရတဲ့ကောင်ကကြာကြာအဲ့ဒီစကားကမျိုးဘုရားပြောတယ်အဲ့ဒါကြောင့်ဘုရားဆရာဆရာမြတ်သူတော်စင်ညာတေဝရတ္တတဲ့စကားတွေအားဆရာဆရာတို့ရှိပါအဲစကားတွေများဆရာဆရာတို့ရှိသတ်သတ်နဲ့တဲ့စကားတွေများဆရာဆရာတို့ရှိတယ်ယံတန်တာတွေများဆရာဆရာတို့ရှိတယ်ရသော်ဆိုတာရှိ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 အဲကဲနောက်နောက်လူကကြာတော့တို့သူတို့စီပြမမှန်ဘူးအကျိုးမရှိဘူးရောခံရရတဲ့ကိုကကြိုက်ကြိုက်ရောကြည့်ကြည့်မမှန်ဘူးအကျိုးမရှိဘူးရောခံရရတဲ့ကိုကကြိုက်ကြိုက်အဲ့ဒီစကားကလည်းဘုရားဆရာဆရာပြောရပြောရမပြောဘူးဘာလို့လဲပြောရောတို့သူတို့စီပြမှန်ရဲ့အကျိုးရရှိတာအေးအကျိုးလည်းရှိရှိအဲ့ဒီစကားကဆိုပြောပြောပြောခံခံရတယ်ဘလောက်ပဲကြိုက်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 နော်အဲ့ဒီရှိကကြာကြာမြည်တဲ့အဲ့ဒါကဘုရားဘုရားဒီစကားကပြောပြောအဲ့ဒါကြတော့သူတို့အစဉ်ကြာကြာလောကမှာပြည်ပြီးသူတို့ကမကြာရဲပဲလိုက်လိုက်ပြောပြီးနော်မှန်တယ်မှန်မှန်အကျိုးလည်းရှိရှိပြောခံရရတယ်ဘုရားတော်အဲကြိုက်ကြိုက်ပြောနေစေအဲ့ဒီစကားကပြောသိသိမပြောသိအဲ့ဒါကိုပြောပြောဆိုသို့သူတော်စီတော်ကဒီမိုက်မှာပြီးတဲ့ဖြစ်တယ်ရှိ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 အဲအဲ့ဒါကတော့ခရီးစကားကဘုရားမပြောဘူးကဲနောက်နောက်လူကကြာတော့မှန်တယ်ပါတယ်ပါတယ်မှန်တယ်အကျိုးမရှိဘူးပြောခံရရတဲ့ဘုရားကြိုက်ကြိုက်တယ်ပြောကြည့်ကြည့်ပြောခံရရတဲ့ဘုရားကြိုက်ကြိုက်တယ်ကဲအဲ့ဒီစကားမျိုးကိုဘုရားပြောတော့ပြောပြောအဲ့မပြောဘူးအဲ့ဒီမှာကြည်လိုက်လေအချက်ကမြင်နေတယ်
အကျိုးရှိတဲ့အတွက်ကြောင့်မှန်တော့မှန်တယ်အကျိုးရှိဖို့ဆိုရင်လည်းတို့တို့တော့စိတ်ပြာအဲဘယ်ရလားစိတ်ဆန္ဒမပြောဘူးဘုရားကပြောခံရတယ်ဘလောက်လဲကြက်ကြက်ရိုက်အကျိုးမရှိတဲ့အတွက်ကြောင့်ဘုရားပြတာမပြောဘူးကဲအဲ့လိုဆိုစုပေါင်းရင်စကားကမာမျိုးရဘယ်နဲ့မျိုးရကဲငါမျိုးရကဲနောက်ဆုံးစုမျိုးကကြတော့တို့တို့တော့စိတ်ပြာမှန်တယ်အကျိုးရှိရဲ့ပြောခံရတဲ့ပုံကတော့ကြိုက်တယ်ပြောကြည့်ကြည့်မှန်တယ်အကျိုးရှိရဲ့ပြောခံရတဲ့ပုံကတော့ကြိုက်ကြိုက်ဒီအဲ့ဒီစကားမျိုးဆိုဆရာပြောမှာပြောရတယ်အဲဘယ်ချက်ချက်ပါတာလဲမှန်တယ်အကျိုးရှိရှိဒီအဲ့ဒီအဲ့ဒီချက်ချက်ပါနေတဲ့အတွက်ဆရာကအဲ့ဒီစကားမျိုးပြောတယ်အဲ့လိုဆိုတော့စုပေါင်းရင်တို့တို့ဆိုရစကားပါနဲ့မျိုးရှိရှိ6မျိုးရှိရှိကဲပြန်ပြောကြည့်ကြည့်ပါလေမမှန်ဘူးအကျိုးမရှိဘူးအပြောပြောရရတဲ့ဘုရားလည်းအကြာကြာမှန်တယ်အကျိုးမရှိဘူးအပြောပြောရရတဲ့ဘုရားအကြာကြာမှန်တယ်အကျိုးရှိရဲ့အပြောပြောရရတဲ့ဘုရားအကြာကြာမမှန်ဘူးအကျိုးမရှိဘူးအပြောပြောရရတဲ့ဘုရားအကြာကြာမှန်တယ်အကျိုးမရှိဘူးအပြောပြောရရတဲ့ဘုရားအကြာကြာမှန်တယ်အကျိုးရှိရဲ့ပြောခံရရတဲ့ဘုရားကကြိုက်ကြိုက်ရဲ့စုပေါင်းရတဲ့မျိုးကဲအဲ့ဒီကားလေးကိုဘုရားရှင်ဆောင်ရဲ့ပြောတဲ့စကားကနှစ်မျိုးရှိတယ်ဘယ်နှမျိုးနှစ်မျိုးเนาะမှန်တယ်အကျိုးရှိရဲ့ပြောခံရရတဲ့ဘုရားအကြာကြာယူမှန်တယ်အကျိုးရှိရဲ့အပြောပြောရရတဲ့ဘုရားကကြိုက်ကြိုက်ရဲ့အဲ့ဒီစကားကားမျိုးဘုရားပြောတာဖြစ်တယ်ဘုရားရာရာတော့မီးလို့ဖြစ်ကြကြပုဂ္ဂိုလ်မှသာတိုင်းတိုင်းသုံးသုံးဘုရားရာအဲအဲ့ဒါမျိုးပြောတဲ့ဆက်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 လောကကဘုတ်တွေအကျိုးမရဘူးအဲဘုတ်တွေလည်းအကျိုးများတယ်သူတွေလည်းအကျိုးများတယ်ဘဝပြတ်တာတွေပဲတက်ပြီးတော့ဖြစ်စီရစီအောင်ရှိဘူးဟုတ်တယ်ဟုတ်တယ်အဲအဲ့ဒါကြောင့်စကားကားကြားကြရတာပါဒီဒီချာချာတို့တို့ဆိုရမှသာပြောတဲ့တဲ့ပြောပြောဆိုရင်လောကတတ်တို့တို့ကျုံမြများများအဲနောက်စကားပြောကြတဲ့အတိုင်းမှာသူကစကားသိသိများတာရှိရှိအေးစကားကလည်းပဲသူကလည်းသိသိများများတော့ရှိရှိသူကလည်းသိလေလုံးတော့တာရှိရှိအေးအစုံတွေလေလုံးမှာပေါင်းပေါင်းတို့သူတော်စင်များစကားများများနေလည်းကောင်းရတာနေလုံးနေလည်းကောင်းရတာအေးအဲ့ဒါကြောင့်စကားပြောကြတဲ့အတိုင်းချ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 င်းတို့တို့စေဘုရားများပြောပြလာတော့เนาะအဲတချို့ဘုရားတို့တို့စေဘုရားအစွန်းထွက်ပြီးသွားတာပါတော့တိတ်ပြီးတော့ပြောင်းပြောင်းအားကြီးနေတယ်ခရီးခရီးဘုရားစကားတွေတော့ဓမ္မတွေပါတာရှိဘူးလားရှိရှိအေးတခါတည်းပြောတဲ့နဲ့ချင်းချင်းပြောပဲနဲ့စကားတိတ်ပြီးနေသွားရရဲ့အဲ့ဒီအဲ့ဒီဘုရားတို့လည်းတွေ့เนาะအဲဖြစ်ဖြစ်ချင်းတိုက်တာရပြောတင်ပြောတိုက်တာရပြီးရင်ဒီမှာရှိရှိရတာမပြောပြရတာဆိုရိုးရွာဆိုရိုးရွာအဲအဲ့ဒါအဲ့ဒါကြောင့်ဘုသူတော်စီများကမစ္စိမပฏิပတိပဉ္စင်ကျင့်ပါဘာပฏิပတိအဲမစ္စိမပฏิပတိကျင့်သုံးဖို့ဒုသလာလာဘုရားတို့ရဲ့ဘေးရန်မှာဆိုမစ္စိမပฏิပတိအကောင်းဆုံးပဲဘုသူတော်စီများရဲ့ကိစ္စမှာပဲဖြစ်ဖြစ်ပညာရရှိနေတယ်အစွန်းသိပ်ပြီးတော့ထွက်သွားလို့ရှိရှိဒကာတလီဒီသံဝေဝေမင်းမင်းဖြစ်ဖြစ်အောင်အောင်အောင်မယ်ဆိုရင်သံဝေဝေဒီတုံတုံကျမ်းမာရေးတိကျကြပါလားသမဝေဖြည်းကန်းရောက်ရောက်ကြကြကြဖြည်းလျာရတယ်မျိုးတွေမျိုးတွေရှိရှာရှိရှိစီးပွားရေးလိုက်ကြတဲ့နေရာမှာလည်းဒီတိုင်းပဲဒုသူတော်စင်များစီးပွားရေးမှာပျော့ပျော့ရင်မကောင်းအောင်တင်းတင်းလို့လည်းမကောင်းအောင်ပျော့ကြည့်ကြည့်ပါပျော့ပျော့ရင်လည်းအေးတင်းလို့ရင်လည်းမကောင်းအောင်သိပြီးတော့ပြုံးညံ့ညံ့တော့ဒီစီးပွားရေးအောင်မြင်လို့ရတာအလွယ်လွယ်သိပြီးတော့ပြုံးညံ့ထန်ထန်ဖြစ်ပြီးတော့ဒုသူတော်စင်များများဒီမနာပဲနဲ့တုံးပြီးတော့အဲ့ဒီလုပ်ငန်းကြီးတဲ့လုပ်လုပ်တယ်ပဲအဲ့ဒီဘုရားကျမ်းမာရေးအခြေခံကြီးကဘဝနဲ့နာနာအေးဘဝဟာနာနာယောဂတော့ပြီးပြီဘုသူတော်စီမြတ်ဖြစ်သွားတော့ရှိစီအဲ့ဒီဘုလွယ်ဘူးဘုသူတော်စီမြတ်ပြစင်းရဲ့ကြောင်းချက်ပါလားအဲကြောင်းချက်ပါလားတတူဒီနေ့ဒါသူ့ရဲ့လာဖြစ်တဲ့အဆုံးဆုံးနော်နှမျိုးစရာတော့ကောင်းတယ်အဲပစ္စည်းဥစ္စာလည်းရှိကြတယ်ဝိကျေလည်းလည်းတက်နိုင်တယ်မလေးလေးစစ်စစ်အဲသူတို့
ွားပြီးတော့လိုက်တာနော်အဲ့ဒီထိုင်ကပတ်ပါပြီးတော့ကောက်ပေါက်ပြီးတော့ကြာကြာအဲမနေ့ကကပြန်ပြန်လိုက်တာထိုင်ထိုင်မှာဆုံးဆုံးတော့နော်ထိုင်စေးရုံဆုံးသွားပြီးတော့30 30ရှင်းရှင်းနဲ့ပဲနော်ရှိသေးတယ်အဲ30နဲ့ပန်ကရီယက်ဖြစ်ပြီပန်ကရီယက်ဖြစ်ပြီဆိုတော့သူရောပြောတော်တော်မလွယ်ဘူးနော်ကြိုးစားပြီးပြောပြပါမယ်နော်အဲ့ဒါအရာအဖြစ်ဖြစ်တော့အဲဆုံးသွားလိုက်လိုက်ဓမ္မမတို့လေရင်နဲ့ပြက်ပြက်ကိုဆိုဆိုတော့အစည်းစင်းလေးလုံးကြတယ်နောက်လေရင်နဲ့ဆက်စည်းပြီးတို့လိုမှတော့လေရင်နဲ့တက်တယ်တို့တို့တော့ဆိုကြထိုင်နေတဲ့လေရင်ရဲ့ပြက်ကိုအိမ်သုံးရတယ်နော်အဲအိမ်သုံးရတယ်အဲ့ဒါကတော့စီးရဲလေးအောင်ကြည့်တယ်အဲ့ဒါကဒီရစီစီเนาะเอเวนโลโลวาเอเวนโลจองกาเรกาหูเวเนาะมันดีเอซิโอมาเนซิสาตามาซิสาตามาญณาอันทวตาဒီဘက်ကကုခန်းနေနေအာဟုကာကာပြောပြီးเอโลมาမရရဒီကလေးကပြီးဆုံးဆုံးပါဆိုဆိုတာเนาะထိုင်နေတဲ့တန်ချိတ်ချိတ်မန္တလေးနေစိတ်စိတ်ချင်းဆင်းဆင်းเอแดมပြီးတော့ရောက်ရောက်သိသုံးရောက်ရောက်ဒီကနေ့အရင်ပြေးပေးပါဆရာရောက်ပါပါနောက်နာစတိပါပါမန္တလေးဆေးရုံကြီးအဲ့ဒါကားနဲ့နေတဲ့ကြာကြာသွားပြီးပြူလိုက်ပါအဲဒီဘက်ကပါရိကချက်ချက်ထားပါလေဆေးဆေးထားပါလေမိသားထားပါလေတွေးထားတဲ့ဆေးဆေးအလုံးအုံမတန်းယူနေတယ်အဲ့ဒီတည်းရေပေါ်မှာပဲတွေ့တာတော့တင့်တင့်တာတာဟိုမှနေတော့တို့တို့တို့နှစ်ရက်ရက်နေထားတော့ထိုင်ထိုင်နေအများကြီးကွာနေရရှိရှိနော်အဲ့တညာညာညာဆေးဆေးပါလေလေအဲ့ဒါတော့ပြရမယ်ပြန်လာပြန်လာတော့ဒီကဒီရောက်ရောက်လာတော့ပဲဆိုင်ဆိုင်ကအဲ့ဒီကဒီကစစ်စစ်ပဲဘာနဲ့နဲ့တဲလိုက်လာတယ်လက်ပြန်ပြန်လာတာနော်တကြွတကြွ30 38ဒီရွယ်မှာတော့မလေးလေးလေးမထင်ရဘူးအဲအဲ့ဒါကတော့လူဖြစ်ဖြစ်ဘုံညံဖြစ်အသက်ရှိနေလို့တန်ဖိုးရှိရှိနေလို့ကိုယ်တလားတလားအေးဒီစလို့ညိုညိုကြောက်ကြောက်ရံဖြတ်ဖြတ်တိတ်တိတ်ဝါသာသာသာဆိုတော့တို့သူတို့စီမြန်မာလည်းပဲဖြစ်ဖြစ်နော်ဘုလူနဲ့ဖြစ်ဖြစ်ဒီနဲ့ဖြစ်ဘုံကြီးနဲ့ဖြစ်ဘုံကြီးဘုံကြီးချင်းဖြစ်ဘုံကြီးနဲ့လည်းနဲ့ဖြစ်လေပတ်ထွက်ထွက်တိတ်ဆတ်ဆတ်ဘတ်ဘတ်လေထွက်ထွက်ရှိရှိအေးအဲ့ဒါကလည်းဖြစ်ဖြစ်အဲ့ဒီလေကလည်းရုပ်ရုပ်ထွက်ထွက်ဖြစ်ဖြစ်ဘယ်တော့ပဲဖြစ်ဖြစ်ဒါနဲ့နဲ့ချင်းချင်းချင်းကြီးရှိတယ်အဲ့ဒါကြောင့်တို့သူတို့စီမြန်မာသာသာတော်ဝင်ဖြစ်တယ်ပဲဘုလူဝါဘုလူမင်းသာဖြစ်ဖြစ်ဘုလိုဝမဲ့တော်မနေဒုက္ခကိုတလားမလားအဲဘယ်ချိန်မှာဘာဖြစ်ဖြစ်ဘယ်မျိုးမျိုးကိုသိရလားအေးမသိမပဲတက်ရတယ်မယ်ဆိုတာလည်းမသိဘူးလေတော့တို့တော်စီရာစွန့်အပ်ပြရတော့ကိုနိုင်နိုင်ကိုလူမျိုးမျိုးပါတာကိုတာတာအတွက်ကြီးပွားရာကြီးပွားကြတို့တော်စီရာချူစားကြကြဘုလိုတလားမလားအေးအချင်းတရားကဒီနိုင်နိုင်မှာမလုံလောက်တော့ဘူးတင်ကြဘယ်နိုင်ငံမှာလဲဖြစ်ဖြစ်ကိုလူမျိုးမျိုးပါတာကိုတာတာတွေလုံးလုံးရရရှိရှိလားအေးအကြီးကြီးပြည့်ပဲတို့တော်စီရမြာဘာသာရေးရေးဆိုကိုတောင်းတောင်းလာကြရှိတယ်အဲချက်မှတ်တဲ့နေရာကြီးကတော့ဘုံဘုံကြည့်ကြည့်လုံးလုံးလာပြီတော့ပြင်းပြင်းနဲ့ချက်ချင်လာကြရတယ်အဲချက်မှတ်တဲ့ဘာသာတရားတွေကစင်းရတဲ့ဘာသာတော်ကြီးကြီးပုတ်ပြီးဖတ်ဖတ်ကကပြီးတော့နလန်လန်တော့ပြင်းပြင်းလုံးလာကြရရှိတယ်အဲ့ဒါကြတော့ကိုကိုယ်ကိုယ်ကအနေကြကြတယ်ပြင်းပြင်းလေးဒုက္ခရောက်ကြတယ်ရှိရှိအဲ့ဒါကြောင့်ကြောင့်ပွဲပြောက်ပြောက်ပြောက်ရှိရှိတို့သူတို့စီမြန်မာနိုင်ငံနေထိုင်ခြင်းကြည့်ကြည့်ဘုရားဘာသာညာညာနေပဲကဘာနဲ့ရှိရှိပြီးတော့ဘုရားဘာသာအနေဆုံးပဲကျန်တဲ့ဘာသာတွေဒိန္ဒိရတ္တနေတယ်ခရစ်ယာန်တဲ့နေတယ်အစ္စလမ်တဲ့နေတယ်အလုံးလေးနဲ့ဘုရားဘာသာတော့ပြီးတော့နေတယ်နော်အဲအဲ့ဒါကြောင့်ရှိရှိလေးပြောက်ပြောက်ရရရဘုရားလေးတွေပြန်ပြန်နာဖို့ဘုရားဘာသာကအေးဒီရည်ရည်ရည်များများများနာပြီးတော့ပြည့်တဲ့ကျင့်သုံးပြီးတော့တို့သူတို့စီမြမြပါတာချင်းချင်းတရားတရားများပွဲပွဲဝီညုံညုံကိုသလားလားလားအဲအဲ့ဒါကလည်းဒီရည်ရည်ရည်ဘုံကြီးတို့အဲ့ဒါကလည်းသိတဲ့နေဖို့လို့လေတို့သူတို့စီမြချင်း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 အဲ့ဒီပုံကိုတပြေးပြေးလေးနောက်ကြကြကြနေကြပါအဲနေကြကြအဲ့ဒါကတော့အဲဘုရားတရားတွေဘွားဘွားမြင်နေခြင်းတရားဘွားဘွားလည်းပဲဖြတ်ချက်ပြန်ပြီးကြည်ကြဖို့တရားတော်ကအဲကိုယ်ဒီဒီကိုကြည်ကြည်နဲ့မရောဘုံမြို့မြို့ကိုကြည်ကြည်နဲ့မရောဘုသူတော်စီမေတ္တာစာဆင်မေတ္တာဓာတ်ကြည်ရရအဲမရောရောဘုရားဝိဓိနာကြည်ကြည်မန္တလေးလေးလည်းအဲဇေမုံမလို့လည်းနေရောလည်းအဲဒီကနေကနေဆက်ဆက်ပြီးတိုင်းတိုင်းလို့လည်းနာရှိနေတဲ့
ာနဲ့လူတွေဆက်ဆက်တဲ့နိုင်ငံကြီးပြီးတော့တို့လိုတွေပါတယ်ကိုဘဝအသက်ရှင်နေလို့တမုဆုလျှောက်လန်းလို့တို့တလားမလားဘုရားအဲဆိုလိုချင်တာကအဇက်ပြောလို့နေတယ်ချင်းချင်းကိုလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ပြောရရင်ချင်းချင်းချင်းနဲ့ဆက်ဆက်ရောက်ကြပြန်တယ်ဒီကြပါတေးကြပါအဲ့ဒါကြောင့်တက်ဆွမ်းသမီးများအမေရပါဖခင်ကဘုရားကစကားဝါပြောရရင်အကြက်ကြက်မပြောရရင်အကြက်ကြက်ပြောကြည့်ကြည့်ပါပြောရရင်အကြက်ကြက်မပြောရရင်လည်းအကြက်ကြက်ဒီနေရာမှာစကားများလာနေတာဆိုဖခင်ကစကားနေနေကိုဥသဘောကြကြတယ်ဘာဝဘောကြံကြစကားနေတာဘူးပြီးတော့ကြံကြအဲ့ဒါကြောင့်တို့စကားနေတဲ့ပုဂ္ဂိုလ်ရဲ့အကျိုးကျိုးဘာဘာဘောကြံကြပါရှိတယ်ပြောကြည့်ပါကြည့်ပါစကားနေတဲ့ပုဂ္ဂိုလ်ရဲ့အကျိုးကျိုးကနပါလဲအဲဘာဘာရှိတယ်အဲ့ဒီဘာဘာဘုသူတော်စင်ကချားတာဘုဟုနော်အဲဒုတိယဆိုဒီပီလာနံပါတ်1ကနော်မုသာစကားမုသာစကားကြည့်ကြည့်မူတာစကားကပြောပြောကြည့်စကားပြောနေတဲ့အတွက်ကြောင့်အမှားမှားပါတော့နော်မူတာစကားအပြောပြောကြည့်ပြောကြည့်ကြည့်မူတာစကားအပြောပြောကြည့်နောက်နောက်ပိုင်းတက်ကြကြဘုံတိုက်တိုက်တဲ့စကားအပြောပြောကြည့်ပြောကြည့်ကြည့်အေးစကားတွေကပြောပြောနေတဲ့ဘုံတိုက်တိုက်ပါလာရှိရှိလားနောက်လေညာပြီးတော့ပြောတာကုန်းတိုက်တိုက်စကားအပြောပြောကြည့်ခြင်း။နောက်ကြမ်းကြမ်းချမ်းသာစကားအပြောပြောကြည့်ခြင်း။ပြောကြည့်ပါ။ကြမ်းကြမ်းချမ်းသာစကားအပြောပြောကြည့်ခြင်း။ကြမ်းကြမ်းချမ်းသာစကားရုသာဝါစာစာ။ကြမ်းချမ်းတဲ့စကားဆဲတာဆိုတာပြောတာ။လူသူလူစင်များအဆဲကလူစင်လူစင်နဲ့တော်တော်ပြင်ပါပါပြီ။ဟုတ်လား။ဟုတ်လား။နေရာတိုင်းမှာဆဲကြဆဲကြတာရှိရှာ။အဲဆဲကြဆဲကြတာရှိရှိလူသူလူစင်များများအင်တာနက်ဆက်များများဒီလိုက်လိုက်ဆယ်နေစုံနေတာပဲအဲ့ဒါကလည်းသူတို့တို့ပြန်ပြီးပြန်ကျမ်းလာတာရှိတာအဲရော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 ရဲ့ပဲပြည်ပြည်တို့တို့တို့ဆိုညာဆဲတာဆဲတာပါပါအဲ့ဒါကြောင့်စကားပြောနေတဲ့ပုဂ္ဂိုလ်ဟာကျန်ကျန်ချမ်းချမ်းပါတယ်မပြောပြခြင်းကဲပေါင်းပေါင်းနဲ့မြင်ရသုံးမျိုးရပြောကြည့်ကြည့်ဘုသာစကားမပြောပြခြင်းဘုံတိုက်စကားမပြောပြခြင်းကြံကြံတဲ့စကားမပြောပြောခြင်းချင်းခင်းတော့တော့အကျိုးမရှိတဲ့စကားမပြောပြောခြင်းချင်းပြောကြည့်ကြည့်အကျိုးမရှိတဲ့စကားမပြောပြောခြင်းချင်းဒီစကားတွေကဘုရားရှင်များပြောပြောယူအကျိုးမရှိတဲ့စကားကဘာသာနဲ့တည်းနေအဲ့ဒါကြောင့်စကားနေတဲ့ပုဂ္ဂိုလ်အကျိုးမရှိတဲ့စကားမပြောပြောခြင်းချင်းအကျိုးပဲမျိုးရရလေးမျိုးမျိုးပြောကြည့်ကြည့်ပါလေဘုသာစကားမပြောပြောခြင်းချင်းကုန်းတိုက်တဲ့စကားအပြောပြောခြင်းချင်းကြမ်းကြမ်းတဲ့စကားအပြောပြောခြင်းချင်းအကျိုးမရှိတဲ့စကားအပြောပြောမိခြင်းချင်းကဲနောက်ဆုံးတော့နက်နက်နဲ့ရွာတော့ရောက်ရောက်ချင်းချင်းပြောကြည့်ကြည့်နက်နက်နဲ့ရွာတော့ရောက်ရောက်ချင်းချင်းအဲ့ဒါမျိုးမျိုးဘုသူတော်စင်များကောင်းတာတာရောမျိုးမိတဲ့ဘောသေဆုံးသွားရင်ရောက်ရောက်ပဲနက်ပြနေရွာတော့ရောက်နေနေအဲ့ဒါကြောင့်စကားချင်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 းနဲ့ပြောပြောလာလာလာကဲနောက်နောက်ကဘုရားတော်စီများရှင်းပြဖို့ကြားကြရှိတယ်စကားများတဲ့ကိုယ်ကြီးပြည့်ကဘဏ္ဍပါငါးပါးရှိရင်သူ့ကြောင့်ကြောင့်ရောင်းရောင်းဖြစ်ဖြစ်ပါနော်အဲမုသာစကားကယုံယုံတဲ့ချင်းပြောကြည့်ကြည့်မုသာစကားကယုံယုံတဲ့ချင်းညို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 ရဲ့လိန်နာညာလာလာပါလာလာရှိရှာရှိရှိအဲ့ဒါလည်းဖြစ်ဖြစ်အခုဖြစ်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 အေးအပ်အပ်နေဖြစ်ဖြစ်ဘုံဒီမွာကြာကြာတယောက်တယောက်ရောက်ပြီးတော့ယံတွေဖြစ်ဖြစ်အဲ့ဒါကြတာကြောင့်ဘုသူတော်စီကမူတာဇာကယုံယုံတဲ့ချင်းချင်းယောကြည့်ယောကြည့်ပါမူတာဇာကယုံယုံတဲ့ချင်းချင်းနောက်နောက်ပဲကဘုံတိုက်ဇာကယုံယုံတဲ့ချင်းချင်းယောကြည့်ယောကြည့်ပါဘုံတိုက်ဇာကယုံယုံတဲ့ချင်းချင်းအဲ့ဒါမျိုးမျိုးပြောလိုက်တဲ့ကာအပြည့်ပြည့်နဲ့ဘုံတိုက်တိုက်ဖြစ်ပြီးဖြစ်ခင်ကြရတဲ့ပုဂ္ဂိုလ်တွေတယောက်တယောက်ရောက်ပြတ်သွားကြကြကျင့်သွားကြကြမုံမွားသွားကြကြအမျိုးတွေမျိုးရှိတာရှိရှိအဲ့ဒါလည်းဖြစ်ကုန်တဲ့တရားတွေကဲနောက်နောက်ပတ်သုံးကကြာတော့
渐渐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 အကျိုးမရှိတဲ့ကာလာယုံမြတ်ချက်ချင်းအေးဒီပြည့်ပြည့်နဲ့တို့တော်စင်များမြောင်းယိုယိုယိုနဲ့အကျိုးမရှိတဲ့ကာလာညံ့ညံ့ညံ့တဲ့အချိန်ဒီကုန်တာမရှိတာအဲအတိုင်းမှာရှုပ်ရှုပ်လေးလေးအဲ့ဒါလည်းဖြစ်ပြီးဝင်းစတိုင်းတိုင်းဖြစ်ပြီးတော့နောက်ကဝင်းစတိုင်းဒီဖြစ်ပြီးငွေပါဖြုံးဆုံးတော့လို့ဖြစ်ပြီးတော့ဒုက္ခရောက်ရောက်ရှိတာရှိရှိအဲအဲ့ဒါကြောင့်ဘောင်းရောင်းနေတဲ့မျိုးလေးယိုယိုအဲနောက်ဆုံးဆုံးပြီးတော့ရောင်းရောင်းဖြစ်သွားတော့အပင်ငယ်ရဲ့ကြောက်ရောက်တဲ့ချက်ချင်းပါတယ်ပါတယ်အပင်ငယ်ရဲ့ကြောက်ရောက်တဲ့ချက်ချင်းအဲနောက်ပိုင်းစကားပြောမှမဟုတ်ဘူးသူတို့တို့ကလည်းဒီပါရောက်ရောက်နေတယ်အဲအပင်ငယ်ရဲ့ရောက်ရောက်တဲ့ပစ္စုပန်ဘဝဘဝတွေပဲသူတို့တို့ဆိုရင်တရားဆင်းရဲခံရပြီးတော့အချုပ်ချုပ်ခံရရတယ်ဘာလို့လဲမရှိဘူးလားပစ္စုပန်ငယ်ရဲ့ခံရပြတယ်မတော်မှလည်းငယ်ရဲ့ချက်သူတို့တို့ဆိုရင်ရောက်တဲ့တည်းအဲ့ဒါတော့လူသားတော်များများများထိုက်တိုက်တာစကားဟာမပြောပြောဖြစ်ရလားမဖြစ်ဖြစ်ပြောပြောနေတဲ့ကောင်းကောင်းလားအဲအဲ့ဒါကြစကားပြောကြရတယ်ဟာဖရာပြောတဲ့စီးလေးတွေတမ်းလေးတွေတို့တော်စင်များနားလည်ကြတာဒီကအချက်များစွာရှိတယ်ကအဓိကကနှစ်ချက်ဆက်ထားတာလို့လည်းဘယ်နှချက်နှစ်ချက်အဲကိုပြောလိုက်တဲ့စကားဟာဖြစ်ဖြစ်ကိုလေမှန်ကန်ဖို့လို့နောက်ဘာဖြစ်ဖြစ်ကိုလေအကျိုးရှိဖို့လေအဲ့ဒါကြတော့တို့လိုစီရမြာဒီတရားသာကြာဒီကိုဘဝတိရှောက်လမ်းရရရကြတော့စကားပြောပြောဆိုဆိုအပြောပြောပြမှန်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 အရင်ဆုံးတိပိပုဒ္ဒလာလာကအဲနောက်ချက်ချက်ဘာဒီပြောလိုက်လဲဆိုသာသာဘာဖြစ်လဲလောကကြီးကြီးဘာဖြစ်လဲနဲ့သူ့အတွက်ဘို့ဘို့အလုံးလုံးဘာဖြစ်လဲဆိုချင်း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 စင်စင်စားစားလေးဘဝဘဝရှောက်ရောက်နဲ့ညိုညိုစိုးစိုးကြပြပို့တလာလာလို့ကတို့လေအဲအဲ့ဒါကညိုစိုးစိုးကိုယ့်ရဲ့ဘဝဘဝတဆင့်နဲ့ဆင်းအောင်မြင့်ပြင်ပြင်ရရရရရအဲ့ဒါကြတော့ကြွရောက်ရောက်ရောက်အလုံးစုံသောစင်ပြိတ္တတော်ဘုရောကောင်းလို့သိမိမိကိုယ်တိုင်းကလည်းပဲပြည့်ရှိတဲ့ဘဝဘဝရနေတဲ့ခိုင်ခိုင်တန်ဖိုးမဖြတ်ဖြတ်နဲ့ဘုရားသာသနာတော်မြင့်ကြည့်တယ်တွေ့နေကြုံဆုံးနေတဲ့ခိုက်တိုက်တာကိုယ့်ရဲ့ဘဝကတဆင့်နဲ့ဆင်းရဲရအောင်ဘုရားဆရာတော်မြတ်ရဲ့တရားတော်များကစနစ်နဲ့ပြည့်တာမှတ်သားပြီးဘဝနဲ့ကံပါမှတထက်ထက်ကြအောင်နေတိုင်းချင်းဆုံးဖြတ်တဲ့တော်ကောင်းများဖြစ်ကြပါစေလို့တည်းတည်းကောင်းလို့ဒီဒုက္ခကတေ
ချုပ်ငြိရာမြင့်မြတ်ရာဤရရရာသာအာဘောအထောက်အထားပန်ဖြစ်ပါစေအရှင်မြတ်ရာသာသာသနာ့ရှင်ပရာဟိတတိမမဘုရားတော်ကိုသတ်တော်ကြပါဆက်ဆက်ကြံပြီးပါရန်ကြားပါပါ